ောဇာတက္ကရ1364ခုနှစ်ဘုဒ္ဓဝတ္တန္တမောဟုတုမောတွင်ကာလသတင်းကျော်လာကြည့်ကျော်၄ရက်2002ခုနှစ်ဖေလပိုင်း28ရက်နေ့26ရက်နေ့နံနက်တွင်တနင်္လာနေ့နံနက်တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝင်းအဆောင်ကြီးရွာသမတူတာဇီတဝန်တော်ရာသေကိနာရမကျောင်းတိုက်ကြီးအသွင်း၌ဆင်ရင်ကျင်းပါပြုလုပ်အပ်သောဘုရားရှင်ကိုရမြတ်ကြီးအလိုကြကျေးဇူးတော်ရှင်တောင်းသွန်သမတူတာဆရာတော်ဘုရားကြီးအဆုံးမကိုခံယူလျက်ဆင်ရင်ကျင်းပါပြုလုပ်အပ်သောတရင်ကျုပ်တရား9ရက်တရားစခန်းအလုပ်ပေးပွဲ၌ခေါ်ကြအပ်သောဒီကေ9ရက်တို့တွင်အင်္ဂုတ္တရနိကေဒီကံဤပါတိဒေဝဒုတာဝတ်၌လာသောနိဒာနသုတ်တံကိုတန်စွာဆင်၍ဟောကြားအပ်သောရှာလဲရှာပျောက်လဲမပျောက်စီနှင့်တရားတော်အတရားတော်ပါလေအမှန်ကဟောရမှာကရှာလဲရှာယော့လဲမယော့စီနှင့်ပေါ့ခါတဲ့ကယော့တာလဲပျောက်တာဆိုပျောက်မနေပါနဲ့တော့ဒီလူတွေစီးပွားတွေဘာတွေမရှာဘူးလားရှာကြတော့ရောတာကြိုက်တာပြည်တာကြိုက်ကောင်းတယ်ကောင်းတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူတဲ့တရားကိုဦးဇင်းတို့တစ်ဖြင့်ပြန်ဟောမှဆိုတော့နမောတတနဲ့လက်အုပ်ချီမှုရှိခိုးကြပါဦးသို့နမောတတဘဂဝါသောအရဟံသောသမ္မာသမ္ဗုဒ္ဓံသာနမောတတဘဂဝါသောအရဟံသမ္မာသမ္ဗုဒ္ဓံသာနမောတတဘဂဝါသောအရဟံသမ္မာသမ္ဗုဒ္ဓံသာသာဓုသာဓုသာဓုဘုရားတို့ရရှင်ကိုယ်တော်မြတ်ကြီးဟောတော်မူခဲ့တဲ့တရားတွေကပိဋကတ်သုံးပုံမိခင်9ရက်ဓမ္မခန္ဓာပေါင်း8400ပါးဌာနနဲ့ပတ္တတာလည်းဟောတယ်သီလနဲ့ပတ္တတာလည်းဟောတယ်သမထနဲ့ပတ္တတာလည်းဟောတယ်ဝိပဿနာနဲ့ပတ္တတာလည်းဟောတယ်ပြေဝဇ္ဇနဲ့ပတ္တတာလည်းဟောတာပေါ့အဲ့ဒီတည်းမှာပိဋကတ်သုံးပုံမိခင်9ရက်ဓမ္မခန္ဓာပေါင်း8400ဘေးသားကိုလှန်ကြည့်လှန်ကြည့်ဝိပဿနာနဲ့ပတ္တတာတွေကြီးပဲအများဆုံးဘုရားတို့ဌာနနဲ့ပတ်သက်ပြီးတော့လူတွေကိုပြန်ဟောဖို့တရားနာပရိသတ်တွေကိုပြန်ဟောဖို့ရှာရင်အလုံးလုံးရှာတယ်။ဌာနဟောရတာခက်မှခက်။ဝိပဿနာဟောဖို့ကတော့လွယ်မှလွယ်။ဘာဖြစ်လို့လဲဆိုတော့ဘယ်စာမျက်နှာပဲကောက်တန်းတန်းဘယ်တုတ်တံပဲဖတ်ဖတ်ဘာပါနေလဲဆိုရင်ဝိပဿနာပါနေ။အလုံးဝိပဿနာပါနေတာတော့ဆိုတော့ဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူသမျှတရားတွေဟာအေးရောက်ဖို့နိဗ္ဗာန်ရောက်ဖို့တဲ့အဲ့ဒီနိဗ္ဗာန်ရောက်ဖို့အတွက်ဟောတဲ့အထဲမှာဝိပဿနာမပါတာမရှိဘူး။အဲ့ဒါမို့ဝိပဿနာကတော့ဦးဇင်းတို့အချိန်မီဟောလဲဟောရတဲ့ပြောလဲပြောရတဲ့အချိန်မီစာအုပ်တွေကောက်တန်တွေ့နေတာပဲဝိပဿနာ။ဒါနဲ့ဆိုရင်လိုက်ရှာနေရတာဒါနဲ့ပတ်သက်တဲ့သုတ်တံကတော်တော်ရှားတယ်။သီလနဲ့ပတ်သက်တဲ့သုတ်တံကလည်းတော်တော်ရှားတယ်ပေါ့။ဒါပေမဲ့သီလကပုံများများရှိပါပါသေးတယ်။ဝိပဿနာဆိုတာကတော့တခြားမထင်နဲ့။ဒီနေ့ပြောလိုက်ပါလေပါလေရှားလဲရှားကြောင်လဲမပြောက်စီနဲ့ဒီလူတွေမရှာဘူးလားရှာတာဟာရှာတာသီသီချာချာဉာဏ်နဲ့စဉ်းစားကြည့်ရှာတယ်ရှာတယ်ဆိုတော့လိုချင်လို့လားမလိုချင်လို့လားလိုချင်လို့ရှာရင်ရှာတယ်လို့တော့နည်းနည်းပါပါမရဘူးလားရတယ်ပြောခဲ့တယ်နော်ရှာလို့ရတာလားကံပေးလို့ရတာလားမသူတို့ကဟိုကမပြောက်ဘူးကြည်စမ်းကံကိုယ်လူကျင်နိုင်ရတာလားကိုယ်နဲ့တန်နာရတာလားဒါနဲ့ပြန်ဖြစ်မနေကြတဲ့တော့ပေါ့ဒီနေ့ပြောချင်တာကရှာလဲရှာပြောက်လဲမပြောက်စေနဲ့ပြိဿသမုပ္ပဒေသနာတော်နဲ့တွေ့ပြီးပြောတာပေါ့လေခဲ့ဆိုကြည့်မတီးတော့ပြုလို့ပြုလို့တော့ရရှိရရှိတော့ခံစားခံစားတော့လူချင်းလူကျင်တော့ဆွဲလန်းဆွဲလန်းတော့ပြုလုံးပြု
ုလုပ်တော့ရရှိရှားတယ်ရှားတယ်ဆိုတော့ရဖို့ရှားတာလားမရဖို့ရှားတာလားဟုတ်တယ်နော်ဒီတန္တရာစက်ဝိုင်းလေးမှာပြောရင်ရဖို့ရှားတယ်ဆိုရင်ရတာကမာရှိတယ်လေဆိုတော့ဟောဒီပစ္စုပန်ဒါကအတိတ်ဒါကပစ္စုပန်ဒါကပစ္စုပန်အဲ့ဒါမို့ဒီမှာရေးထားတာကလွန်လေပြီးတော့အတိတ်ကလားနံပါတ်1အခွက်ကဘာကာလလဲနံပါတ်1နဲ့နံပါတ်3နဲ့ကြာတော့ဒီမှာယခုဖြစ်သေးပစ္စုပန်ကယခုဆိုတာလည်းပစ္စုပန်ပါပဲဖြစ်သေးဆိုတာကလည်းပစ္စုပန်ပါပဲပစ္စုပန်ဆိုတာကလည်းယခုဖြစ်သေးပါပဲနှင်းနဲ့သုံးနဲ့ကပစ္စုပန်ဟုတ်လားဖြစ်ကပါလေအတိတ်နှင်းနဲ့သုံးနဲ့ကဒါမြင့်နံပါတ်4ကြည့်လိုက်တော့နောင်ဖြစ်လက်တဲ့အနာဂတ်ကကာလကဘယ်နှပါရှိပါတယ်ပါတယ်ပါတယ်ဒီလူတွေကအခုအတိတ်ရောက်နေတာလားပစ္စုပန်ရောက်နေတာလားအနာဂတ်ရောက်နေတာလားမင်းဟောတော့ဟောရမလို့တည်သားပဲလားခုဘာရောက်နေလဲပစ္စုပန်ရောက်နေတာလူကပစ္စုပန်ရောက်နေတာစိတ်ကကြည့်ရမှာဟုတ်ကဲ့ဒီတရားနာပရိသတ်တွေဒီယောဂီတွေကကဲဘယ်ရောက်နေတာလဲရောက်နေတာကဘယ်ရောက်နေတာစိတ်ကအဲ့တရားရတယ်မရဘူးဆိုတာအဲ့ဒါပဲ။ရောက်နေတာကစိတ်လူကပစ္စုပန်ရောက်နေတဲ့စိတ်ကတူမေးကြည့်မယ်လူကဓမ္မယုံရောက်နေတဲ့စိတ်ကဟမ်အဲ့ဒါပဲကာလနဲ့ပြောလို့ရှိရင်လူရောက်နေတာကပစ္စုပန်စိတ်ရောက်နေတာကအတိတ်အနာကပစ္စုပန်ရောက်ပစ္စုပန်မှနေတာရဲ့အတိတ်အနာကရောက်တာရဲ့ဘုရားပင်နဲ့ဘုရားကချမ်းသာနေလိုက်ဖို့ပစ္စုပန်ပေါ့ဟုတ်လားဒါလေအသိတွေပါတယ်မပေါ်ဘူးလားပေါ်လားကိုပေါ်ခြင်းလို့ပေါ်တာလားသူပေါ်ခြင်းလို့ပေါ်တာလားကြီးကြီးတာကွာကိုမေးပြီးတော့တွေးနေပြီးတော့များအောင်မလားဒါသိတယ်ကွာကိုပြန်တွေးနေပြီးတော့အနာဂတ်ဆိုတာကိုသွားခြင်းလို့သွားတာလားသူ့ဟာသူရောက်သွားတာလားဘယ်သူတော့သူ့ဟာသူကအမလီကိုပဲသွားပြီးတော့တရားရှာတယ်တရားရှာတယ်တရားအထုတ်တယ်ဆိုတော့ဘုလိုဒီလိုမထင်ပါနဲ့တဲ့ရောက်နေတဲ့ကာလကပစ္စုပ္ပန်ကိလေသာကကြတော့အတိတ်လည်းခေါ်ခြင်းနဲ့အနာဂတ်လည်းခေါ်ခြင်းနဲ့အဲ့ဒါလေးတော့သိအခုယောဂီတရားမထိုင်ဘူးနဲ့ထိုင်လားမထိုင်ပါဘူးလာရလာရနဲ့တွေ့သားပဲဟိုကရန်တာတွေရောဘာတွေရောအမိတ်ထုတ်တော့မယ်ကနေ့ကစပြီးတော့လုံးဝထိုင်ခြင်းမတတ်မရရထိုင်ခြင်းလမ်းမလျှောက်ရအမိတ်ထုတ်တော့မယ်ဒီနဲ့လားဒီနေ့ကိုတရားသံသွားလေဒီနေ့ကတော့ထိုင်လာတယ်လို့ထိုင်ရတတ်တယ်လို့ရနေတတ်တယ်လို့နေတဲ့လျောင်းထိုင်ရတော့၄ပါးဣရိယာမြန်မြန်တက်တာနေဘာမှဖြစ်ဖို့အရေးကြီးတာတတိဖြစ်ဖို့အရေးကြီးတယ်အခုတို့ကိလေသာမဖြစ်ဖို့အရေးကြီးတယ်အခုဒီလူတွေတတိဖြစ်ဖို့အရေးကြီးတယ်ကိလေသာမဖြစ်ဖို့အရေးကြီးတယ်ဟုတ်တယ်မလားဒီလူတွေလည်းမကြိုးစားဘူးလားကြိုးစားလားဘလို့ကြိုးစားလဲကိလေသာဖြစ်ဖို့တတိမဖြစ်ဖို့ဟုတ်လားအမလေးဒီယောဂီတွေတော့ဒီတရားသခန်းစားအောင်ပြီးတော့ဖွင့်ကြတဲ့ကပြောတယ်နော်ဒီယောဂီတွေကြည့်ပြီးတရားရမယ်လို့တယောက်မှမပါဘူးလို့ပြောပြတာနော်အားရှိစရာကောင်းတယ်တွေ့ကြည့်ပဲမလို့နဲ့လူကပုံကြည့်လိုက်တာနဲ့သိတယ်ဒါပြတရားလိုချင်လို့အားထုတ်တဲ့သူကဘလို့ပုံမျိုးတုံးဆိုရင်လေဘသူနဲ့မှစကားမပြောတော့ဘူးဟုတ်လားတရားသခန်းမှာဝစီပိတ်ပြင်လာကောင်းလားစကားပြောတာကောင်းလားဟမ်အဲ့ဝစီဘိတ်ကျတာကောင်းလို့ဆိုငကိုကလေးအားတယ်လို့တရားဟောပြလိုက်ပြီးတာပြောကုန်မပြောတော့ဘူးဟုတ်လားထိုင်မှာရပ်ပါသွားပါလျောင်းမှာတဲ့ဣရိယာပုညီများအောင်တဲ့တဏှာကြီးထိုင်နေနာယီဝက်လမ်းလျှောက်တဲ့အဲ့ဒါကအမျှဆုံးဣရိယာပုဟုတ်လားဒါတော့အဖြစ်လူဆိုတာကခါရရှိတဲ့သူကတော့မတက်ရလမ်းလျှောက်တာနဲ့တော့ကြိုက်တာကိုခါရရှိတဲ့သူကလျောင်းလာနဲ့ကြိုက်တယ်တရားပုတဲ့သူကလမ်းလျှောက်တာနဲ့ကြိုက်တယ်ပုံမှန်သမားတွေကထိုင်လာနဲ့ကြိုက်တယ်ကိုယ်ကိုယ်လည်းနည်းနည်းကြည့်အောင်ဟုတ်လားပူတဲ့သူကဗာနဲ့ကြိုက်တယ်ထိုင်တာနဲ့ကြိုက်တယ်အပူတဲ့သူကလမ်းလျှောက်တာနဲ့ကြိုက်တယ်ခါးရချေတဲ့သူကဗာနဲ့ကြိုက်တယ်လျောင်းတာနဲ့ကြိုက်တယ်ပုံမှန်တွေကဗာနဲ့ကြိုက်တယ်ထိုင်တာနဲ့ကြိုက်ဒီလူတွေကခါးရချေတာကအရက်ပူတာလားပုံမှန်လားအမလျောင်းနေမှာခါးရချေတယ်
အဲ့ကောဟကိုချိန်ကြည့်ရတယ်ကောဟကိုချိန်ကြည့်ရတယ်ကိုကခါးရကြီးချိန်နေတယ်ဘုံကြီးကထိုင်ဆိုထိုင်နာပဲဘုံကြီးကြောက်လို့ဒါထိုင်နေရတယ်ဘယ်လိုဖြစ်လဲခါးရကြီးတို့ဆန်းလိုက်ကိုွေသွားလိုက်ဆန်းလိုက်ကိုွေသွားလိုက်ဒါနဲ့ပဲအချိန်ကုန်နေတာခါးရချိန်ပဲဣရိယာပုံနဲ့ကြိုက်တယ်လျောင်းတာနဲ့ကြိုက်တယ်ခါးရတို့လို့အရက်ကိုရဗာနဲ့ကြိုက်တယ်ရက်မဲ့လမ်းလျှောက်တာနဲ့ကြိုက်တယ်ပုံမှန်ဆိုရင်ဗာနဲ့ကြိုက်တယ်ထိုင်နာနဲ့ကြိုက်တယ်အဲ့ဒါကြောင့်ကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဘုရားကြီးကတနာကြီးထိုင်နာကြီးဝက်လမ်းလျှောက်တနာကြီးထိုင်နာကြီးဝက်လမ်းလျှောက်အောင်မိတယောက်မယောဂီတွေအခုတရားထိုင်တော့အရင်ရက်ကလိုနာရကျင်တာတွေလာသေးလားတမာကြီးပြေးမှနာရလားနာယူဘယ်လောက်နဲ့လာတာလားနာယူဘယ်လောက်နဲ့လာတာလား5မိနစ်နဲ့လာတာလားဘုရင်တို့တရားစစ်လို့ညနေတရားစစ်လို့ချင်းမေးကြည့်ပြီးသားတယ်ညောင်းသေးလားဆိုတော့ညောင်းတယ်ဘုရားဆိုရင်အဲ့ဒီသူကဘာလို့လို့လဲတမာကြီးထိုင်ပြီးနာယူဘယ်လမ်းမလျှောက်ဘဲနဲ့သွားထိုးအိတ်လို့ဟုတ်လားအမှန်ကတိချာကျင့်ကြည့်တဏှာကြီးထိုင်နိုင်ွက်လမ်းလျှောက်တဏှာကြီးထိုင်နိုင်ွက်လမ်းလျှောက်လို့ညောင်းတာဘယ်ပြောက်လို့ဟိုပြောက်သွားမှမသိတော့ဘူးအခုတော့ယောဂီတွေကတဏှာကြီးထိုင်လိုက်နိုင်ွက်သွားထိုးအိတ်လိုက်သူတို့ဈေးညံ့ချိန်ပေးတာပဲသူတို့အိတ်ချိန်ပေးတာကြာတော့မကြိုးရရှိလို့တာမလို့သူတို့မသိဒီတရားမဟောပါဘူးအမလေးဒီကံဟောဘူးတဲ့အမလီကြောရရှိတဲ့သူကလျောင်းတဲ့ဣရိယာပုနဲ့ကြိုက်တယ်ဆိုအမလီဟာတတိတော်လေးတဲ့လျောင်းတာနဲ့ကြိုက်တယ်တဲ့သူ့ရဲ့ကြီးတော့ငါးပြည့်နလမသူ့ကသူအိတ်ချင်အိတ်ချင်တော့လာလို့ပြေအမလီအဲအလုပ်ကိုတခြားအထုတ်ပါတဲ့မိမိတို့ရောက်နေတာကဘယ်ကာလလူရောက်နေတာကပစ္စုပန်သိရောက်တော့အတိတ်အနာကဒါလေးနဲ့နဲ့တတိထားအမှန်ကတော့လူရောက်နေတာကပစ္စုပန်စိတ်ရောက်နေတာလည်းပစ္စုပန်ပါပဲဘသူကအတိတ်ခေါ်သွားတာလဲဆိုကြည့်နေတာဘသူကအနာဂတ်ခေါ်သွားတာလဲကြည့်နေတာတကယ်တမ်းကျတော့အတိတ်အနာဂတ်ဆိုတာတတ်မှတ်ချက်ပါအတိတ်အာယုန်လေးပြန်ပေါ်ပြလိုက်အနာဂတ်အာယုန်လေးပြန်ပေါ်ပြလိုက်နေကြည့်နေတာကလုံနေတာဟုတ်လားတကယ်တမ်းကိုရောက်နေတာလူရောက်နေတာကဘာလဲပစ္စုပန်စိတ်ရောက်နေတာကလည်းပစ္စုပန်ဒီစိတ်ကလေးကိုအတိတ်ခေါ်သွားတဲ့အနာဂတ်ခေါ်သွားတဲ့ဆိုတာစိတ်ကလွင့်လာမဟုတ်ဘူးတဲ့အတိတ်တုန်းကငွေတုန်းကအာယုန်လေးပေါ်ရင်ဘာဖြစ်သွားလဲစိတ်ကိုအတိတ်ရောက်သွားတယ်လို့ခေါ်တာပေါ့ငွေတုန်းကသဘောကျစရာအာယုန်လေးတွေကိလေသာကပြန်ပေါ်တယ်ငွေတုန်းကသဘောမကျစရာအာယုန်လေးတွေသောတာကပြန်ပေါ်တယ်အဲ့ဒါလို့ပေါ်လိုက်လို့ပေါ်လာတဲ့အာယုန်ကိုမြင်တဲ့အခိုက်မှာစိတ်ကပြစ္ဆုတ်ပန်နေရင်းနဲ့ကိလေသာပေါ်လို့ဘယ်ရောက်သွားလဲအတိတ်အမလီဒီလိုသာဆိုလို့ရှိရင်ဘယ်သခင်ဘယ်နေရက်လဲခုဘယ်နေရက်ရှိအမလေးကမမေ့ဘူးနော်တရားကိုတွက်နေတာလေတူတူအမလေးအမလေးပြန်လို့ရှိရင်ဘယ်သူနဲ့ပြက်ကတ်လိုက်ရပါမလဲအမလေးဖုံးကလည်းဖက်လို့မရဘူးလားမသိပါဘူးအမှားထားလိုက်ရဲ့နဲ့ဘုန်းကြီးကတရားပွဲသိမ့်နေရဲ့နဲ့တော့ဘယ်လိုလဲဒုက္ခပါပဲဆိုတာဒီစိတ်ကရောက်နေတာကပစ္စုပန်ကိလေသာကပဲခေါ်သွားတာလေအနာကခေါ်သွားတာအဲ့ဒါလေးတော့သိနော်တရားအားထုတ်တယ်ဆိုတာဘုရားမြင်အောင်တရားမြင်အောင်သိကြည့်ရမှာလားသိအောင်ကြည့်ရမှာလားဒီနေ့ဘာသိအောင်လဲဆိုရင်ရောက်နေတာကစိတ်ကိုခေါ်ခံနေရတာကဘောပေါက်လာအဲ့ဒါခုတော့မပြောလို့ပါဘူးယောဂီတွေတော့မပြောလို့ပါဘူးစရောက်ခါစကားတွေလူကဘယ်မှာရောက်နေတာလဲဓမ္မယုတ်စိတ်ကဘယ်ရောက်ဟမ်ရောက်ချင်တာလျှောက်ရောက်နေတာအယောင်အဝဲသားရေးသမီးရေးစီးပွားရေးကြီးပွားရေးအဲ့ဒါတရားမရဘူးပြတဲ့နေအဲ့ဒါကြောင့်မို့ဆွမ်းစားကြောင်းကိုခက်ဝေးဝေးသွားတာလေဘုရားသခင်ရဲ့စီမံကိန်းချပြီးတော့ဒီကြောင့်ဒီလိုလောက်တော့မယ်ဆိုယောဂီရဲ့ယောဂီတွေထိုင်နေတရားထိုင်နေဓမ္မယုံရဲ့ဆွမ်းစားကြောင်းရဲ့အသက်ထားလို့မရဘူးလေ။အဝေးဝေးထားရတာပေါ့အခုလည်းအဝေးထားရတာပဲလေ။ဝေးလုံးမြန်လို့ရှိရင်လည်းတအားဝေးလုံးမြန်ရင်လည်းယောဂီတွေဆွမ်းစားသွားဖို့ကတအားပင်ပန်းတာ။နီးလုံးမြန်ရင်လည်းတရားကတော့ခိုင်းနေတယ်ဝေယဝတ်စကြောလော်တာနဲ့ကိုစိတ်ကပဲရောက်။အဲ့ဒါမိဖို့တွေရောက်ရှင်းနေပါတယ်ရောက်စားဖို့တာတွေသမြုပ်ပြန်တယ်ဗာတရားမှအားထုတ်လို့ရမှာမဟုတ်ဘူး။မသိတော့ပြုလုပ်ခဲ့ကြအလေကုန်ဤအတိတ်ပြုလုပ်တော့ရရှိကြအလေကုန်ဤပြစ်ဆုံးပန်ရထားတာကနံပါတ်1အကွယ်ဟုတ်လား။ရထားတာကအခုရောက်နေတာကဘယ်အကွယ်လဲ1နဲ့3။ဒါပေမဲ့ရထားတာကဘယ်အကွယ်1အကွယ်။ဘာသစ္စာလဲ။ဒုက္ခသစ္စာနော်။ဒုက္ခသစ္စာဆိုတာကိုဗာလိညာတွေမပြောသေးပါဘူးရောက်နေတာ1အကွယ်လို့တော့မှတ်ထားလိုက်။ဟုတ်လား။ဒီမှာရရှိထားတာကနှစ်အကွဲရရှိထားတော့ဗါလဲဝေဒနာကခံစားကိုရထားတာဒီကိုမခံစားဘူးလားခံစားလား
ကိုဆုံးတာလေးမခံစားဘူးလားခံစားလားကိုကြုံတာလေးမခံစားဘူးလားခံစားလားဘာတွေနဲ့ခံစားတာလဲဘာတွေရထားတာလဲလို့ကြည့်တော့ဝိညာဉ်ဆိုတဲ့စိတ်မရဘူးလားရလားယောဂီတွေသံလာယတနာဆိုတဲ့မျက်စိနာနှာခေါင်းလျှာကိုစိတ်တွေမရဘူးလားခန္ဓာဆိုတဲ့အာယုန်နဲ့ပုံမှုလေးမရဘူးလားဝေဒနာဆိုတဲ့ခံစားမှုလည်းမရှိဘူးလားအဲ့ဒါတွေအကုန်ခြုံလိုက်လို့ရှိရင်ဝိညာဉ်ကအစိတ်နဲ့ဆိုင်လို့နာမျက်စိနာနှာခေါင်းလျှာကိုစိတ်မှမျက်စိနာနှာခေါင်းလျှာကိုကကိုယ်ကောင်းကြီးနဲ့ဆက်လို့ပါလေယုံစိတ်ကနံခန္ဓာကနံတရားဝေဒနာကနံတရားရထားတာကိုကြည့်လိုက်တော့ခြုံလိုက်တော့နံနဲ့ယုတ်ပဲရှိတာဟုတ်လားဘာနဲ့ဘာနဲ့ရှိတာလဲနားမလဲလေကိစ္စမရှိဘူးနံနဲ့ယုတ်ပဲမှတ်ထားလိုက်ဟုတ်လားအခုဘာတွေရထားတာတော့စိတ်နဲ့သတ္တမကနံတရားကြီးပဲကိုယ်ကောင်းကြီးနဲ့သတ္တမကယုတ်တရားကြီးပဲကိုယ်ကောင်းကြီးနဲ့သတ္တမပူတယ်အေးတယ်တောင်းတယ်တင်းတယ်နားတယ်ကျင်တယ်ကြိုက်တယ်ခဲတယ်အဲ့ဒါတွေသိနေရင်အဲ့ဒါတွေကဘာတွေလဲယုတ်တရားတွေယုတ်ကြောင့်ဖြစ်နေတဲ့သဘောတည်းကြီးပဲစိတ်နဲ့သက်ပြီးတွေးတယ်စဉ်းစားတယ်မကြိုက်ဘူးကြိုက်တယ်လိုချင်တယ်အရှင်ကြီးတယ်သိတယ်အဲ့ဒါတွေကဘာလဲနံတရားတွေကြီးပဲဒါမြင့်နံပါတ်နှစ်ပါရတာလည်းဆိုရင်ကျုံးနေနိုင်တာပါ။ပါရတာလည်းအဲ့ဒီယုံနေနိုင်ရတာလည်းအဲ့ဒီယုံနေနိုင်ရတာကိုပဲခေါ်ဒီဝေဒနာပြီးတော့ဘယ်လိုလာလဲ။တဏ္ဍာကလိုချင်တာတဏ္ဍာကလည်းပစ္စုပ္ပန်နော်။တဏ္ဍာကလည်းပစ္စုပ္ပန်ပဲတဏ္ဍာကလိုချင်လိုချင်တော့ဗါလဲဥပါဒါကစွဲလဲစွဲလန်းတော့ဗါလဲပြုတ်လို့ခေါ်ဒီကံမဘဝလေးကိုလည်းနည်းနည်းပြောချင်တာ။ကံမဘဝစာရကံလေးပြုတ်ဝစီကံလေးပြော့မနှောကံလေးပြန်မလုခုလားလုတာမိမိတို့ပစ္စုပ္ပန်မှာရောက်နေတယ်တဲ့နှစ်နဲ့သုံးနှစ်အဲ့ဒီနှစ်နဲ့သုံးနှစ်မှာတနေ့တနေ့ဘာလုပ်နေတာလဲဆိုဟောဒီကံမဘဝဟုတ်လားမဟာအောင်လုပ်နေတာပါလေကံမဘဝကံမဘဝကံဆိုတာစာရကံလေးရှိတယ်ဝစီကံလေးရှိတယ်မနှောကံလေးရှိစာရကံလေးမလုခုလားလုတာဝစီကံလေးမပြောဘူးလားပြောတာမနောကံနေမကြံဘူးလားကြံလားဒါနဲ့နှစ်နဲ့သုံးအကွက်မှာတော့မှနှစ်ကရထားတာရောက်နေတာအစ်စ်ကပဲလေသုံးနှစ်ကမလုပ်ထားတာလည်းရထားတာစိတ်ထုတ်ပန်ရထားတာကနှစ်တကယ်ရောက်နေတာကပါလေသုံးအဲ့ဒီသုံးမှာတကယ်လက်တွေ့လုပ်နေတာကပါလေဘောပေါလမ်းအဲ့တော့ပရိသတ်သမုပ္ပါကျွမ်းကျင်တဲ့လူတွေနေမှာပါဇာဘူးတိတာတွေနေမှာပါပြောချင်တာလေးကဒီလိုလေးပြောချင်တာဟုတ်ဒီကံမဘဝကပြုတ်လို့တော့ခါရလေဓာတိဇရာမရဏမရဘူးလားပမာလို့ပြောရင်မွေးဥတည်ပေါ့မွေးဥတည်ရထားတော့ဗာသစ္စာလေကောင်းတဲ့ဟာလားမကောင်းတဲ့ဟာလားလူပြောကောင်းတာမကောင်းတာနဲ့ဒုက္ခသစ္စာတွေကလမ်းလမ်းမှာမတူလူတွေကလားကောင်းတယ်ပြောရင်ပြောမယ်မကောင်းဘူးပြောရင်ပြောမယ်လူကောင်းတာပြောတာလေဒုက္ခသစ္စာပဲလူမကောင်းဘူးပြောတာလေဒုက္ခသစ္စာပဲမိမိတို့ရတာမှန်တယ်များဗာသစ္စာအတိတ်တုန်းကမတိပဲပြုလုပ်လို့ရခဲ့တဲ့ဒုက္ခသစ္စာရဲ့ပစ္စုပ္ပန်မှာလိုချင်ပြီးပြုလုပ်လို့ရတဲ့သစ္စာရဲ့တူတူပဲဒုက္ခသစ္စာချင်းအတိတ်တုန်းကဘယ်လိုပြုလုပ်ခဲ့တာလဲမတိလို့ပြုလုပ်ခဲ့တာအနာဂတ်ကျတော့ဗာလဲလိုချင်တော့ပြုလုပ်တာဘယ်နှမျိုးလဲမိမိတို့အတိတ်တုန်းကမတိလို့လုပ်ခဲ့တာအခုပစ္စုပ္ပန်ကျတော့လိုချင်လို့လုပ်ခဲ့တာမတိလို့လုပ်လဲပဲဒုက္ခသစ္စာပဲလိုချင်လို့လုပ်လဲပဲဒုက္ခသစ္စာပဲဒုက္ခသစ္စာဘာကြောင့်ရတာလဲလို့မေးရင်မတိလို့လုပ်ရင်လည်းဒုက္ခသစ္စာရတယ်လိုချင်လို့လုပ်ရင်လည်းဒီလူတွေကအခုမတိလို့လုပ်နေတာလားလိုချင်လို့လုပ်နေတာလားဘာတွေလိုချင်တာတို့မကြည့်ကြရနိဗ္ဗာန်နဲ့ဒီနိမန္တိဘိက္ခဝေနိဒါနာနိဒီနိဗ္ဗာန်ိဘိက္ခဝေနိဒါနံကမ္မနံသမှုတရားယကမ္မနံဟောရိကံိဖြစ်ဖို့ရာသမှုတရားယဖြစ်ဖို့ရာဒီနိဣမန်ိဤသုံးမျိုးတို့သည်နိဒါနံိအကြောင်းတို့သည်ဟောရိကံိဖြစ်ဖို့အတွက်ဟောရိအလုတ်လေးလုတ်ဖို့အတွက်ကာယကံဝစီကံမနောကံအလုတ်ကလေးတွေလုတ်ဖို့ပြောဖို့ကြံဖို့အတွက်ရာကျင်လုံးတော့ရှားတာကိုလုတ်နေပြောနေကြံနေတဲ့သူတွေအတွက်အကြောင်းဘယ်နှမျိုးရှိလဲဆိုရင်သုံးမျိုးလောဘကြောင့်လည်းပဲလုံနေကြလေကုန်ဤဒေါသကြောင့်လည်းပဲလုံနေကြလေကုန်ဤမောဟကြောင့်လည်းပဲလုံနေကြလေကုန်ဤအားကြောင့်လုတ်တယ်လောဘဒေါသမောဟဟောဒီတဏ္ဏလေးကိုလောဘလို့မြင်လိုက်ဟောဒီတဏ္ဏကလောဘဖြစ်ပြီးတဏ္ဏကိုလောဘလောဘကိုတဏ္ဏလို့ခေါ်သည်ဟောဒီလောဘကလိုချင်တာချစ်ချင်တာရချင်တာ
အဲ့ဒီလိုချင်တာရှိနေသမျှကာလပတ်လုံးလိုချင်တာမရရင်ဘာဖြစ်လဲဒေါသရချင်တာမရရင်ဒေါသချစ်ချင်တာမဖြစ်ရင်ဒေါသဟောဒီတဏှာပြောလိုက်ရင်ဒေါသလည်းပါအောင်ပြောလို့ရသွားပါတယ်ဟုတ်လားဒီတဏှာပြောလိုက်ရင်တဏှာဆိုတာလောဘတော့သိတယ်လေလိုချင်တာကတဏှာရချင်တာကတဏှာချစ်ချင်တာကတဏှာလိုချင်တဲ့တဏှာရချင်တဲ့တဏှာချစ်ချင်တဲ့တဏှာလိုချင်တိုင်းမရရချင်တိုင်းမရချစ်ချင်တိုင်းမဖြစ်တော့ဘူးလားတဏှာပြောလိုက်ရင်ဒေါသလေးပါဘေးနာတွဲလာတယ်လို့မှတ်တဏှာရှိနေဘသူလေးပါတွဲလာတယ်ဘုသူရှင်လေးတဘာဝဒေါသလေးပါတွဲလာတယ်လောဘကြောင့်လည်းပဲပြုံမိကြလေကုန်ဤပြုံမိကြလေကုန်ဤကြံမိကြလေကုန်ဤဒေါသကြောင့်လည်းပဲပြုံမိကြလေကုန်ဤပြုံမိကြလေကုန်ဤကြံမိကြလေကုန်ဤမောဟကြောင့်လည်းပဲပြုံမိကြလေကုန်ဤပြုံမိကြလေကုန်ဤကြံမိကြလေကုန်ဤဒီကာယကံဝစီကံမနောကံလုတ်တဲ့လုတ်တဲ့ဆိုတာအလိုလိုလုတ်တာလားဒီတဏှာကြောင့်လားကာယကံဝစီကံမနောကံပြုံနေပြုံနေကြံနေတယ်ဆိုတာကအလိုလိုလုတ်ဖြစ်တာလားလောဘဒေါသမောဟကြောင့်လားဒီပေါ်တရားနဲ့မေ့သွားပါလားဟာတဲ့တော့ရှာလဲရှာတခါတည်းသာတရားတခါတည်းပြောလိုက်ကြဆိုရှာတာက2မျိုးရှိတယ်ပစ္စည်းဝတ္ထုရှာတာရဲ့အတိတရားရှာတာ။ဟာလေ။ဘုရားတွေကပစ္စည်းဝတ္ထုရှာမှလားအတိတရားရှာမှလား။ဟမ်။အခုဘာလားရှာတာ။တရားပြန်သွားရင်ဒီကိတဲ့အိမ်ကရိုက်ချမှာပေါ့အမလေးအိမ်မှများမဟုတ်တယ်။အိမ်မှာဒီလိုလက်သေးစားဘူးလက်ခံမှာတော့ပြောတတ်မှာအောင်ကိုင်းလေ။ဒီခဏညာနဲ့စဉ်းစားရှာနေတာကနှစ်မျိုး။ရှာနေတာကဘာလို့ရှာတာလဲ။ဒီပြီးဥစ္စာရှာတာလေ။ဒီလူတွေကဘာရှာတာ။ဒီကပြောကြည့်မယ်ကွယ်ကဲ။အတိတရားရှာတယ်ဆိုတော့ဒီလူတွေကအတိတရားရှိလို့ရှာတာလားမရှိလို့ရှာတာလား။ဟိုဒီရွေတွေရောက်နေပြီအတိတရားမရှိသေးဘူး။ဟမ်အမမကြည့်သေးတာဒီတရားဘာလို့ဖိုက်တဲ့ပေါ်ဟိုတရားနာမည်ကတော့ကိုလိုတက်လိုက်ချင်တာပေါ့လေသောသကစကားပြောရင်းနဲ့အမလေးသူတို့ကဝိုင်းပြီးတော့ဟိုတယောက်ကိုဝိုင်းပြီးတော့အမလေးသူကကြည်ကြည်တဲ့ချမ်းသာပြီးတော့ကိုပဲခြာချင်းနေသေးတယ်လျှောက်ပြောနေသူတို့ကတော့မခြာတာကြတော့တယောက်ထဲမဲပြီးဝိုင်းပြောလိုက်ကြတာသူတို့ပြောရင်းနဲ့မှပြတ်ဆိုကောင်းနေပေါ်လာတယ်ကြည်ကြည်တဲ့ချမ်းသာတယ်ဆိုသိတယ်နော်ကြည်ကြည်တဲ့ချမ်းသာတာကြည့်ကြည့်တဲ့ကြည့်ကြည့်တဲ့ဆိုတာအသေးပဲအခုမှသိတာတက်တက်ကြည့်လို့ဟုတ်တယ်မလားကြည့်ကြည့်တဲ့ကြည့်ကြည့်တဲ့ဆိုတာဘာလဲတော့လဲဟုတ်တယ်သူကဘက်ဆိုပြောလိုက်တော့လေဘိုက်ထဲမှာ click ဆိုပေါ်လာတယ်ကြည့်ကြည့်တဲ့ဆိုတာတက်တက်ကြည့်တာဟုတ်လားဘောထံလေးလောင်လာတယ်ကြည့်ကြည့်တဲ့ channel ကျင်းတော့ဘာလုပ်လဲဘာတွေတက်တာလဲဈေးလေးတက်ကြည့်တာဘောတိုးကြည့်တာဘောဟုတ်တယ်မလားတိတိကလာကြည့်ကြည့်တဲ့ဆိုတာဘာလဲကြည့်ကြည့်တဲ့ဆိုတာတက်တက်ကြည့်တာလူတွေကတော်ရုံနဲ့ချမ်းသာကြနေလားကြည်ကြည်တဲ့ချမ်းသာကြနေလားဟမ်မတော်ရုံဆိုရပါပြီလေအမအခုသူများပြောကတော်ရုံဆိုရပါပြီလေကြည်ကြည်တဲ့ဘာလို့ချမ်းသာတာလဲဆိုရင်လေသူရထားတဲ့သူလောင်ထားတဲ့ပစ္စည်းလေးဘာလို့တာစိတ်ကူးနေလဲလေငါတလောက်ရင်းလာတာဘာလဲတက်တက်ကြည့်တာသိပါလားကြည်ကြည်တဲ့ဆိုတာဟိုသူတော်ကောင်းတို့ကိုရတတ်တဲ့ပစ္စည်းဥစ္စာတွေနဲ့မရှင်းနဲ့ပြီးတော့နောက်တစ်ခုကိုတက်တက်ကြည့်တာလေကြည်ကြည်တဲ့လောင်ထားတဲ့ပစ္စည်းကိုဈေးတက်တက်ကြည့်တာကိုပြောတာဖြစ်ပါတယ်လေကိုရထားတာကိုမကျေနပ်သေးလို့ဘာလို့တားလဲတက်တက်ကြည့်တာဘယ်လိုထမ်းမမတက်တာလဲဒီကျောင်းစောကကြည့်လို့လူကပင်မနဲ့ကိုကကိုရေကြီးပေါ်လမ်းလျှောက်တာရဲ့ညတာရဲ့ထမ်းမမတက်တာရဲ့ဘယ်ဟာကပင်မဟုတ်လားဒီလူတွေကပုံမှန်နဲ့တွိုင်းလာရင်လည်းကြည့်မလားတက်တက်ကြည့်မလားကြည့်ကြည့်ကြည့်အမထမင်းမတက်ကြည့်ပြုတ်ကြမဘလို့ဘွတ်ဆိုကြပဲအဲ့ဒီမှာဩရှာတော့ရှာပါတဲ့ဗါလဲမပြောက်စီနေတဲ့ရှာတော့ရှာဩသူတော်ကောင်းလို့ညံသားလေးနဲ့အာယုံပြုတ်ကြည့်လိုက်သမရှာတော့ရှာမပြောက်စီနေဆိုတာဒီစိတ်တော့စီးပွားရှာရှာသမျစီးပွားဥစ္စာကပြောက်မဲ့တရားလားမပြောက်မဲ့တရားလားကျန်ရကိုရေတော့ပြင်းနေဖုန်ကြီးဟောစရာမရှိတော့ဘူးဟုတ်လားစီးပွားဆရာကစီးပွားဥစ္စာကပြောင်းမယ်တရားလို့ခေမတော့ဒီကဘယ်လိုလုပ်ခေါ်တော့မှာတော့ကဲမပြောက်ပါဘူးဖေရတပည့်တော်တို့ကစုဆောင်မှာပါဖေရသိမ်းမှာပါဖေရပုံပြီးပါဖေရအဲ့လိုခေမဗောဖုန်ကြီးဟောစရာမကြံတော့
နှောကြတဲ့မြတ်ဒီယောဂီတွေမှာကတော့ရှုံးလာတယ်။အဲ့ဒါပေမဲ့ဘုန်းကြီးဟောတယ်မရှိတော့ဘူးလေအဲ့လိုသိနေနေဘာလို့လာတယ်တော့ပြောရပေါ့ကဲ။ကြားတဲ့စီးပွားကကြောက်ဖို့လားမကြောက်ဖို့လား။ဟမ်ကြောက်ဖို့ဆိုတော့ဘာလို့ရှာမှာတော့ကကြောက်ဆောင်အောင်ကဲမထူးကြောက်မှာဆိုဘာလို့မှာတော့ခိုင်းဘုဘတဏမတွေ့နေတော့ဦးစင်းတို့ဒီသာသနာပေါင်းကျေးဇူးတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးနဲ့မတွေ့ခင်ကတည်းကဦးစင်းတို့စိတ်ထဲမှာဘာဖြစ်လဲဆိုမှတ်မိတယ်ဒီကတော့ထဲတန်လေးတွေလေအဲ့ဒါမှတ်မိတယ်နော်ထဲတန်ဟိုနီနီနီလေးတွေလေဦးစင်းဦးစင်းအဲ့ဒီထဲတန်လေးစိတ်ကကိုထိုင်ထိုးလိုက်တာကိုသိရတာထဲတန်လေးစိတ်ကကိုထိုင်လေးကိုထိုးလိုက်တာကိုဘုရားအဲ့ထဲတန်လေးတုံးလိုက်တာကောင်းတယ်တုံးနေပြန်လာတော့ဘောဘတဏ္ဏမတွေ့နဲ့ရှားသမျှပတ်ဆံပါလို့ဖို့ပြန်မလာတော့ဘူးကြောက်ဖို့ဟုတ်လားခေရန်လေးသားတစ်ခုပြီးတစ်ခုကြောင်းသွားပြီယာရန်လေးသားတစ်ခုပြီးတစ်ခုကြောင်းသွားပြီခေရန်တရက်အခုထောင်နဲ့တရက်ပေါ့ထောင်နဲ့တရက်လောက်လက်မှတ်ထိုးပြီးတော့မြဈေးသုံးကြည့်လိုက်တာအဲ့ဒီထောင်နဲ့ဘယ်နည်းနဲ့ပြန်ရောက်မယ်ဟုတ်လားဘယ်နှလားနေရင်ပြန်ရောက်မယ်ဘယ်နှစ်နှစ်နေရင်ပြန်ရောက်မယ်ကိုယ်လက်ချေရှိသမျှတွေဟာပြန်ရောက်ဖို့တော့စိတ်မကူးနဲ့ပြန်ရဖို့တော့စိတ်မကူးနဲ့အဲ့ဒါကြောင့်လေဘုန်းကြီးဝတ်တာဟုတ်တယ်လေခဏလေးကလည်းသရသမီးလို့ပြောသေးတယ်ဒုလီပတ်သက်ကိုဒါမုံမှမဟုတ်အလိုမုံနေဆိုတော့ဟိုဟာပေါ့လေအသက်က20 ပြည့်မှာပဲအင်ဂျင်နီယာလုပ်ငန်းတွေလည်းလုပ်နေပါပြီကန်ထိုက်တွေလည်းလုပ်နေပါပြီအဲ့ဒီပဋ္ဌာန်းအိတ်အိတ်ဆောင်ထဲမှာပဋ္ဌာန်းပါသွားရင်ပဋ္ဌာန်းအိတ်ခါးကြပါသွားရင်လေဘလောက်ထိစိတ်ကဖူးတယ်လဲဆိုရင်ဟိုဟာစားကြည့်ဒီဟာစားကြည့်ဟိုလူနဲ့လဖက်ရည်ဆိုင်ဆိုင်ချင်းဒီလူနဲ့လဖက်ရည်ဆိုင်ဆိုင်ချင်းမှတ်ထားကွာတလောက်တောင်ရှိတာဆိုဘာပဋ္ဌာန်းမှမယူပဲကိုဘိန်းလေးနဲ့ကိုသွားတယ်ခါးမစားကြည့်လိုက်ကောမပေါ်တော့ဘူးဘယ်လဖက်ရည်ဆိုင်မှာဆိုင်ချင်းစိတ်လည်းမပေါ်တော့ဘူးအဲ့ဒီကလေးကသဘောပေါက်ထားတဲ့ပဋ္ဌာန်းဆိုတာတော်တော်ဖူးတဲ့ကောင်ဟုတ်ပြီလို့ပထမဆိုတာတအားထိုးတယ်နော်ကိုစိတ်ကိုအလကားနေရင်လည်းအမလီကိုဟာလေးစားဖို့ကိုဟာလေးတောက်ဖို့ကိုတကယ်ကြီးနဲ့စကားပြောဖို့ဦးဇင်းတို့အတုံးဆုံးဆိုင်ရှိတဲ့တိုင်းမှာအဲ့ဒီအတုံးဆုံးလေးသွားစားဖို့တစ်ဖက်ရည်တိုင်းထိုင်ဖို့ပထမကဘာလုပ်နေတာလဲကလိကလိလုပ်နေတာအဲ့ဒီကလေးကတရင်ကြားလိုက်တယ်ဟဲ့ဘုန်းကြီးတွေဆိုတာပထမကရဘူးတဲ့ဒီမှာဘုန်းကြီးလုပ်မယ်အပြည့်ကျင်လို့ဘုန်းကြီးလုပ်တာလဲပထမကရင်လို့ဘုန်းကြီးလုပ်ပါပြီပထမကရင်ကလိကလိနဲ့ဖြစ်ပြီအဲ့ဒီကလေးကလေးဖြစ်တဲ့ခါကတော့ခံရတဲ့ဒါလို့ကြီးတို့ဘာသာရှိတာနဲ့မရှိတာနဲ့ဘယ်ဟာကြိုက်ဟမ်အဲ့ဒီကလေးကလေးလောက်ခံနေတာကိုဘို့ဘို့တန်းနဲ့မတွေ့နေကိုရှာတဲ့ခင်ဗျားဒီဟာသိမ်းထားဖို့လားကြောက်ဖို့လားကိုကကြောက်ခင်ကြောက်မကြောက်ခင်သူတို့ကအရင်ကြောက်သည်ထေရန်လေးတစ်ရက်ကိုလက်မှတ်ထိုးပြီးတော့လွတ်လိုက်ပါသည်ခုထိအဲ့ဒီပဋ္ဌာန်းလေးပြန်မတွေ့တော့ဘုဘမတွေ့နေသီချာစဉ်းစားတခုတော့ရှိတယ်နော်ဒီမှာသီလရှင်ပေးမို့ဘူးဟာအဲ့လိုဆိုတကယ်တော့လည်းပဋ္ဌာန်းကြောက်တယ်ဖျက်အဲ့လိုဆိုသီလရှင်ဝတ်တယ်မဆိုဒီမှာတော့လက်မခံဘူးကြိုပြောထားတာဟာလာကိုရင်လေးကိုစင်းလေးတော့ဝတ်လို့ရတယ်သီချာတွေ့ကြည့်တယ်မှာညံနေစဉ်းစားတယ်မှာကိုရှာပါ냐ဘာလို့ခုစစ်စည်းကိုရှာခြင်းတော့ရှာသမ်းမှာကြောက်ပါလိမ့်မည်သက်သင်ငွေကိုရှားခြင်းလောက်ရှားသမ်းမှာပျောက်ပါလိမ့်မည်။ဝိထုပစ္စည်းဥစ္စာတွေကိုရှားခြင်းလောက်ရှားသမ်းမှာပျောက်ပါလိမ့်မည်။သူကခွဲရင်ခွဲမခွဲရင်ကိုကခွဲသည်။သူကခွဲတော့ရှင်ခွဲကိုကခွဲတော့သေခွဲ။ပျောက်ပါပြီ။ဒီလိုနဲ့ရှင်ခွဲခွဲခြင်းလားသေခွဲခွဲခြင်းလား။ဟမ်သူတို့လူလေကြလာပြီးနှစ်ကလေးမေးလည်းမဖြေကြတော့ဘူး။ရှင်ခွဲခွဲတာကောင်းလားသေခွဲခွဲတာကောင်းလား။အမမကောင်းဘူးတို့မခွဲခြင်းလည်းပဲသူတို့ရှင်ခွဲခွဲနေကြသည်ကိုလည်းသိခွဲခွဲနေရသည်ပေါ့ပေါ့မတွေ့နဲ့ရှားသမျှဟာဘာလို့ဖို့ဟမ်ဟုတ်ကဲ့လားဒီဒီဒီတရားစကားခုနှစ်ရက်နော်ဟုတ်တယ်မလားဆယ်ရက်ဆိုနေနိုင်လားအိမ်မာခဲ့လားအိမ်ကိုစိတ်ချလားမပြောလိုက်ချင်းဘူးအဲ့ဒီကောင်လေးဒီကောင်မသွားတဲ့တရားစခန်းအင်းကသဘောကိုကြားလို့သူသွားကျင်လာသွားလို့ရတာကိုပို့ပေါ်တဲ့နဲ့မလုလိုက်စမ်းမှန်နဲ့စီးပွားဥစ္စာရှာကျင်တော့ရှာကြောက်ဖို့လားမကြောက်ဖို့လား
ဟေ့ရှားသမျှရှားမပြောက်တာကအတိတရားဟုတ်လားရှားသမျှရှားမပြောက်တာကမာတညာအတိတရားတဲ့အတိတရားရှားဖို့တရားသခင်လာတာအတိတရားရှားဖို့လူလာဖြစ်တာအတိတရားရှားဖို့သာသနာနဲ့ဆုံတာအတိတရားရှားဖို့ဆရာကောင်းတမန်ကောင်းတွေနဲ့တွေ့တာပစ္စည်းဥစ္စာရှားဖို့လို့မတင်နဲ့ပစ္စည်းဥစ္စာကသာမပြောက်ဘူးဆိုရင်တို့ရှားခိုင်းပါလိမ့်ပစ္စည်းဥစ္စာကသာမပြောက်မပြက်ဘူးဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းရှားခိုင်းပါမည်တကယ်တမ်းကြတော့ပစ္စည်းဥစ္စာကပြောက်လားမပြောက်ဘူးလားပစ္စည်းဆိုတာအာယုံဥစ္စာဆိုတာအာယုံငွေကြီးဆိုတာကအာယုံမြင်မြင်သမျှအာယုံမြင်မြင်သမျှပစ္စည်းဥစ္စာကအာယုံကြားကြားသမျှပစ္စည်းဥစ္စာကအာယုံနန်းနန်းသမျှပစ္စည်းဥစ္စာကအာယုံစားစားသမျှပစ္စည်းဥစ္စာကအာယုံသိသိသမျှပစ္စည်းဥစ္စာကအာယုံအာယုံမှန်သမျှပါဖြစ်မယ်ပျောက်ပင်ဘောပေါက်လားအခုမိမိတို့တရားအထုတ်တော့အတိတောအာထုတ်တာကအာယုံနဲ့မြဲအောင်အာထုတ်တာဒီကြေရနှကောင်းမတွေ့ရင်သိညစ်နေတာတွေတပုံကြီးဘိုက်မပိမဖောင်းရင်သိညစ်နေတာတွေတပုံကြီးကြောက်ပြီးပိန်သမ ्या လဲကြောက်ပြီးဖောင်းသမ ्या လဲကြောက်ပြီးခုံသမ ्या လဲကြောက်ပြီးဘယ်အာယုံလေးပဲဖြစ်ဖြစ်ပါဖြစ်နေသည်ကြောက်နေသည်ဘောပေါလားဒါမင်းကြောက်မဲ့စီးပွားဥစ္စာတွေကိုလောဘနဲ့ရှားကာယကံနေပြုဝတိကံနေပြောမနောကံနေကြံကြောက်မဲ့စီးပွားဥစ္စာတွေကိုဒေါသနဲ့ရှားကာယကံနဲ့ပြုဝစီကံနဲ့ပြောမနောကံနဲ့ကြံကြောင်းမဲ့စည်းဝါဥစ္စာတွေကိုမောဟနဲ့ရှာကာယကံနဲ့ပြုဝစီကံနဲ့ပြောမနောကံနဲ့ကြံပြမလဲကြည့်မိုးလင်းကမိုးချုပ်ပြန်ကြည့်လိုက်ပြောက်မှာကိုရှာနေတာလားမပြောက်မှာကိုရှာနေတာလားဟုတ်လားသိကြည့်တော့ပြောက်မှာကိုရှာနေတာဘယ်တော့မိုက်တလေအန္တာဘုထုဇင်ဆိုတာအဲ့ဒါသမထူပြောက်မဲ့လူလူဆိုတော့ကဲဘယ်လိုလုပ်မလဲကဲကြာအောင်မလားအနေကတငယ်ချင်းတယောက်လာတယ်တငယ်ချင်းတယောက်လာတော့လေသူ့အစင်မပြေတာလေးပါလေကြီးပြီးတော့ဦးဇင်းကပြောပြတယ်ဒီကွာမင်းတို့စောစောကြီးကမှမစင်စားပဲလို့စောစောကတော့စင်စားလို့ရှင်ငါတို့ဖုန်ကြီးဖြစ်မှာလို့အခုကျတော့သူကဟာခင်မွန်းသတိမရသေးရောသားရရောသမီးရောဘုစုခယူရောအာကုန်လုံးရှုပ်ချက်ခတ်ပြီးတော့စီကွားကြီးကလည်းအစင်မပြေနေနေရဆိုပေမဲ့သူကအခုကျမှလာပြောဟာမင်းရှင်ပြားကဘယ်လိုစဉ်းစားလုပ်လဲရှင်ငါစဉ်းစားတာလို့ငါလူဘဝနဲ့ကနေလို့ကတော့လူပြိုကြီးနေလို့မကောင်းဘူးလို့သိခါကြမယ်ဟုတ်တယ်လူပြိုကြီးကိုသိခါကြမှာပေါ့ဘာသာကိုစဉ်းစားတာကိုပြောတာလေလူမျိုးကြီးနေတာသိခါကြမှာပေါ့။ဒါမျိုးစဉ်းစားတယ်ငါအိမ်တော်ပြုတ်မယ်ဆိုစိတ်ကူးပြန်တော့လေစဉ်းစားကြည့်တယ်။ဒီငါအိမ်တော်ပြုတ်တဲ့သူကယောဂပါမပါငါဘယ်လိုသတ်မလဲလို့။နှလုံးယောဂပါလားမသိခေသာယောဂအဲ့တော့ကတော့ခေသာသိမရှိသေးဘူးနှလုံးယောဂထားတဲ့အချိန်ကိုနှလုံးယောဂပါမပါငါအဲ့အိမ်တော်ပြုတ်မယ်ဆိုကြတဲ့သွားမေးပြီးတော့ဟာလူမကြည့်ဘဲနဲ့နေနှလုံးယောဂရှိတာတော့မေးကောင်းဘူး။ဘာမလဲအဲ့ဒါနဲ့ဘုကုတ်တကယ်ကြီးဆိုတော့အားရပါရပြော။ဟောယောဂီကြီးကပြောမိနေဒီကဲ။ဘုမကုတ်တကယ်ကြီးဆိုတော့ပြန်ပြောမိတာ။ဟောအမဒီကောင်ကလာတော့လေသိကျက်တဲ့ပြည့်နဲ့ဆိုတော့ငါစဉ်းစားတာမောင်းပါလို့။ကြီးယောဂပါမပါလေကိုကမေးလို့မရ။ငါတော်တော်သိကျက်သွားတယ်လို့အိမ်အောင်ပြုပါမှာလို့။အမှန်တော့မတိုင်ခင်ကတည်းကဟိုနှလုံးယောဂရှိလားပန်းနာရင်ချရှိလားမေးလို့ရရင်တော်ရဲ့။ဟုတ်တယ်မဟုတ်လား။ဒီလိုတွေမေးပြီးမှယူရတာမမေးပဲယူရတာက။ကြီးတော့မမေးပဲမယူနဲ့တော့ချရင်ချရှိတဲ့တိုးနေမှာအိမ်မရဘူးလေ။အမေတို့တော့ကိုယ်သိမိရတဲ့ဒုက္ခသူတို့မသိဘူးသူကကလေးတွေကြတော့အဲ့လိုသိနေတာအဲ့ဒါကလေးတွေကြမှာခေါ်တဲ့တရားဒီယောဂပါမပါလဲမသိတကယ်လို့ယောဂပါလာရင်ကဲ၃နှစ်လောက်နေမှသိတာရဲ့၃နှစ်လောက်နေတာနဲ့သိတာရဲ့ဘယ်ဟာကောင်အမေတို့ကတော့လေသူကြောင့်ပြောရှင်သုံးလားမကောင်းဘူး။ဘုကုသင်းလာတာကိုပြောမယ်လေ။ဟောသုံးလားလုံးနေမှသေးတာရဲ့သုံးရက်လောက်နဲ့သေးတာရဲ့။သုံးရက်လောက်နဲ့သေးတာကော။အဲ့လိုဆိုရင်အစကတည်းကမယူပါနဲ့လား။
ဘယ်ယူရင်လည်းသိခါကြပဲယူရင်လည်းသုံးရက်လည်းသိဒုက္ခအဲ့ဒါကြောင့်ဘုံကြီးဖြစ်တာဘုသူတော်ကောင်းတို့ပော့ပော့တန်းနာမတွက်လိုက်ဆမ်းမှနဲ့ဉာဏ်ရှိသူရှိရင်တိုက်တလောက်ရှာပြောက်မယ်မှန်းသိရင်မလုပ်မလဲဘုံကြီးကဝတ်လိုက်ဟုတ်တယ်မလားဘယ်စည်းဝါဖြစ်ဖြစ်ခိုက်ကြည့်အိမ်လောင်ပြုတ်မှတော့ပြောက်မယ်မှန်းသိရင်မလုပ်မလဲဒီဘဥစ္စာရှာသမ ्या တွေပြုတ်မြင်မှန်းပြီးလို့ရှိရင်ဘာမဟုတ်ပါနဲ့ဒီခိုင်ပြောပြောလဲရမှာလည်းမဟုတ်ပါဘူးအဲ့ဒါအသိဉာဏ်ပဲအဲ့ဒီအသိမျိုးလေးကိုမြင်အောင်ထားစမ်းပါကာယကံတွေပြုတ်ရှာကြလေကုန်ဤဝစီကံတွေပြော့ရှာကြလေကုန်ဤမနောကံတွေစဉ်းစားပြီးတော့ရှာကြလေကုန်ဤလောဘဒေါသမောဟအဲ့ဒီအကြောင်းသုံးပါးနဲ့လည်းရှာကြလေကုန်ဤလူမိုက်တွေကစီးပွားဥစ္စာကိုလောဘဒေါသမောဟနဲ့ပစ္စည်းဥစ္စာတွေမရှာဘူးလားရှာလားဘသူတွေကရှာတာလဲလူမိုက်တွေကရှာပြီပညာရှိသူတော်ကောင်းတွေကြတော့ကာယကံတွေမပြုတ်ပဲမနေပြုတ်သည်ဝစီကံတွေမပြောပဲမနေပြောသည်မနောကံတွေမကြံမဲမနေကြံသည်ဒါပေမဲ့လို့လောဘဒေါသမောဟနဲ့မဟုတ်တော့အာလောဘနဲ့အာဒေါသနဲ့အာမောဟနဲ့လောဘမရှိဘဲနဲ့စီးဝါရှာကြသေးကုန်ဤသာယယုံဟုတ်လားမိမိတို့စီးပွားအရှာတော်လို့ရတာလားကံပေးလို့ရတာလားကံပေးလို့ရတာနော်ပို့ပေါ်မတွက်နဲ့နော်အဲ့ဒါကိုငါရှာလို့ရတယ်ဟဲ့ငါကတော်လို့ရတယ်ဟဲ့ငါမိုးနေအစိုးကြီးထားလို့ရတယ်ဟဲ့ငါမိုးချုပ်ဆိုင်ပွင့်လို့ရတယ်ဟဲ့ငါနေမအညာမှာရှာလို့ရတယ်ဟဲ့ဒါမိုက်တာတကယ်စီးပွားဖြစ်မယ်ဆိုရင်အိတ်နေလဲဖြစ်တာပဲရှာနေလဲပဲဖြစ်တာပဲအိတ်နေလဲဆိုတာသဘောပေါက်အောင်ပြောတာနော်ပြင်းလို့ကတော့မရဘူးပေါ့ကံဉာဏ်ဝရိယရှိလို့ရှိရင်စီးပွားကတော့မလုပ်တာလေဖြစ်တာပဲတဲ့အဲ့ဒီကံဉာဏ်ဝရိယကိုအာကိုယုံကြည်ရင်လောဘနဲ့ရှားတယ်မဟုတ်တဏှာနဲ့ရှားတယ်မဟုတ်ဘာနဲ့ရှားသည်အလောဘနဲ့ရှားသည်လောဘနဲ့လည်းပြုပြောကြံရနေကုန်၏အလောဘနဲ့လည်းပြုပြောကြံရနေကုန်၏ပြုတာပြောတာကြံတာတတ်တာသည်ဟုတ်လားလောဘနဲ့ဆိုတာအပြစ်မှန်းနေနော်ပုံမှန်ဆိုင်ခွင့်နေကြဖွင့်မှမဖွင့်မဲမနေနဲ့ဖို့ဖွင့်လောဘပါသွားပြီပုံမှန်ဆိုင်သိနေရဆိုဘာလို့လဲသိပေါ့နောက်ကြပြီးတော့မှသိရင်ဘာပါသွားပြီလဲလောဘပါသွားပြီမပင်မဲမှုလားပင်မန်းလားသဘောပေါက်လားမသိလောဘနဲ့ရှားရင်စီးပွားဥစ္စာတွေပဲရကြလေကုန်ဤအာလောဘနဲ့ရှားရင်အသိတရားတွေတိုးကြလေကုန်ဤကြံပြောမယ်လောဘနဲ့ရှားရင်စီးပွားဥစ္စာတွေတိုးတက်ကြလေကုန်ဤအာလောဘနဲ့ရှားရင်အသိတရားတွေတိုးတက်ကြလေကုန်ဤအသိတိုးခြင်းနာလားစီးပွားတိုးခြင်းနာလားတဲ့နဲ့သူတွေငြိမ်းနေတယ်စီးပွားတိုးခြင်းလို့လည်းသူတွေဟုတ်လားစီးပွားဥစ္စာတွေကြီးကြီးတက်အောင်ချမ်းသာရင်အမလီလေးတမျောမျောနဲ့ပါလေတက်တက်ကြည့်နေရတာသတ်မိတယ်နော်အဲ့ဒီကြီးကြီးတက်တော့မင်းကအဲ့ဒီတရားနာမည်ပေးမလို့ကြီးကြီးတက်တက်တက်ကြည့်ဆိုတော့ဘာတရားကြီးလို့လို့ဖြစ်သွားမှာဆိုလို့ဒီလူတွေကကြီးကြီးတက်ချမ်းသာခြင်းလားဒုက္ခနာခနာပြောတယ်နော်ဒုက္ခနာခနာပြောတယ်လူချင်းနဲ့လူချင်းနဲ့ဆိုတာကိုလည်းသဘောပေါက်သွားကြထိုးတယ်ရဲ့မင်းခူစားရဲ့ကာကားကြီးပေါ့မင်းခူစားကားကြီးရဲ့သွားကြထိုးတယ်ရဲ့ဘယ်ဟာယူမလဲအာယူမလဲပြောမင်းခူစားယူသွားကြိုက်မှဒုက္ခရောက်မယ်သွားကြရင်မင်းခူစားကြီးနဲ့ထိုးလို့ရမလားသိချင်မြန်နဲ့စဉ်းစားအောင်ဟုတ်လားသီဘောဥစ္စာဆိုတာသူ့နေရာနဲ့သူ့အဖြစ်ပြသုံးလုံးရရင်တော်ရောပေါ့။တော်ကြထုတယ်နဲ့မင်းကူတာကားကြီးနဲ့ဘယ်သူပဲဟာယူမလဲ။ဒီမှာအဲ့ဒီမင်းကူတာယူမဲ့လူတွေကိုလေငါမုန်းဒီလက်တော့ကိုချက်သားနိုင်နေတဲ့ဒီကျူးလိုက်ခြင်းနဲ့။အဲ့ကျတော့ချက်သားကနိုင်နေဆိုတော့ချက်သားတွေအားရပါရစားသည်အသက်ရွယ်ကြီးလာတော့သွားတွေကကျင်းလို့ဂျားကညက်သေးကြာခါကလည်းခူတာဘုရားကသူများယူသွားတာကသွားကြထိုးတယ်လူလူကလည်းမကောင်းသူတို့စဉ်းစားတာနဲ့သူစဉ်းစားတာနဲ့ဘယ်နဲ့ကိုအားသလားမသိဘူးပစ္စည်းဥစ္စာဆိုတာက300ယုံလေးတော်တော့ဟုတ်လား300ယုံလေးတော်တော့400ယုံတော်တော့500ယုံတော်တော့400ယုံတော်တော့600ယုံတော်တော့အဖြစ်ပြယုံတော်တော့အခုကအဖြစ်ပြပြမပြပြအခုပိုင်ထည့်ရတယ်ကောက်ပိတ်ထည့်တာလားဟုတ်လား
ဘာလေးဖြစ်ဖြစ်ရနိုင်နေတယ်ဘာလို့လဲစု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 အမလီကြီးအဲ့ဒီစုသွန်းအားကြီးလို့ကိုဒုက္ခရောက်တာတွေတပုံကြီးဘာကြီးကြီးတက်ဖြစ်နေလဲအောင်မှမာလေလောဘနဲ့ရှာသမျှဟာစည်းဝါဥစ္စာပဲတိုးမယ်တိုးလာသမျှစည်းဝါဥစ္စာကြောင့်လောဘကရောတယ်မရှိဘူးပိုကြီးမှာပဲဟုတ်လားလောဘနဲ့ကာယကဝတိကမနောကံနဲ့ပြုပြောပြန်လောဘနဲ့ရှာလို့စီးပွားရတဲ့ဖြစ်ရတဲ့ဖြစ်လို့စီးပွားရလာပြန်ရင်လည်းမလုပ်ပြရလေလောဘကပြန်ကြည့်ရပြန်လောဘပြန်ကြည့်လို့ရတဲ့ဖြစ်များရတဲ့ဖြစ်တော့လောဘကပြန်ကြည့်ရပြန်ဘယ်တော့ကနာကြအောင်လဲတွေ့ကြည့်ဟုတ်လားတော်တော်ကပြောခဲ့ပြီးတော့နော်သုံးနှစ်နေလို့သေးတာရဲ့သုံးလနေလို့သေးတာရဲ့ပြောခဲ့တယ်နော်ဒါဟာတော့မထူးလေပြောက်မှာမထူးလေပြက်မှာဘိုးသူတော်ကောင်းတို့တရားအလုပ်အထုတ်တာကိုပြန်ကြည့်လိုက်စမ်းမနှကောင်းနာသေးဝအာယုံဝမ်းတိုက်အာယုံပိနာဖောင်းတာယင်ပတ်သူတာလှုပ်တာခုံတာအာယုံအဲ့ဒီအာယုံတွေကိုကြည့်နေကြလေကုန်ဤရှုနေကြလေကုန်ဤမှတ်နေကြလေကုန်ဤတရားအလုပ်အထုတ်ကြလေကုန်ဤအဲ့ဒီအာယုံမပြောင်းမပြတ်ဖို့အရေးကြီးတာလားအာယုံတိုင်းဟာသူဖြစ်ချင်လို့ဖြစ်တာသိဖို့အရေးကြီးတာလားဟုတ်ကဲ့လားအာယုံနေရကိုဖြစ်ခြင်းလို့ဖြစ်နေတာလားသူဖြစ်ခြင်းလို့ဖြစ်နေတာလားအဲ့ဒီအာယုံတိုင်းကသူဖြစ်ခြင်းလို့ဖြစ်နေတာပါလို့သိတဲ့အသိကိုမှကိုကပိုင်အောင်လုပ်ရမှာအာယုံရှာရမှာလားအသိရှာရမှာလားအာယုံမပြောက်အောင်ကြိုးစားရမှာလားအသိမပြောက်အောင်ကြိုးစားရမှာလားဘောဘောမလုံးနဲ့ဘောဘောမလုံးနဲ့အရေးကြီးတယ်အခုတရားလို့အာထုတ်တရားထိုင်တဲ့အခြေကြီးပြီးရတဲ့အခြေကြီးပြီးသွားတဲ့အခြေကြီးပြီးလျောင်းတဲ့အခြေကြီးပြီးအာယုံမပြောက်ရမလားအသိမပြောက်ရမလားသိကြလားအခုတရားအားထုတ်တာဘာမပြောက်အောင်လုပ်နေတာလဲအာယုံမပြောက်အောင်လုပ်တဲ့သူတွေဟာဘလောက်လုံလုံပြောက်ကြနေကုန်ဤထိုင်တဲ့အချိန်တွေ့တဲ့အာယုံညက်တော့မရှိတော့ညက်တဲ့အချိန်တွေ့တဲ့အာယုံလမ်းလျှောက်တော့မရှိတော့လမ်းလျှောက်တဲ့အချိန်တွေ့တဲ့အာယုံလျောင်းတော့မရှိတော့လျောင်းတဲ့အချိန်တွေ့တဲ့အာယုံထိုင်တော့မရှိတော့ထိုင်ရင်းနဲ့ကိုပဲအာယုံတွေကကိုမခွဲသူ့ဟာသူခွဲပြောက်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 ၍နေကြနေကုန်ဤအာယုံတိုင်းပြောက်နေတာကိုသဘောပေါက်ရမည်အဲ့ဒီအသိရှိဖို့အရေးကြီးသည်အာယုံတွေကဘလောက်မပြောက်အောင်လှုပ်လှုပ်မလှုပ်နိုင်ပြောက်၍သွားကြနေကုန်ဤအသိတွေကတော့မပြောက်အောင်လှုပ်ရသည်ဘာအသိလဲအာယုံမနဲ့ဘာဖြစ်မှာလဲပြောက်မှာပဲဒီသုဒ္ဓရမဏမြတ်ကုံမာပဲကြောက်မာပဲအဲ့ဒီအသိကိုမပြောက်ဖို့ရအတွက်အာထုတ်တာနှာခေါင်းမှာတိုးတာကြီးပဲတွေးဖို့အာထုတ်ခိုင်းတာလားဝမ်းပိုက်မှာပိန်နာဖောင်းတာကြီးပဲတွေးဖို့အာထုတ်ခိုင်းတာလားမြင်မက်မှာလှုပ်တာခုံတာကြီးပဲတွေးဖို့အာထုတ်ခိုင်းတာလားအာယုံတွေကိုတွေးနေမြင်နေမပြောက်မပြက်အောင်အာထုတ်ခိုင်းတာလားဘာကိုအာထုတ်ခိုင်းပြီးအာယုံကိုမြင်တဲ့အခိုက်မှာမိမိတို့တဦးနဲ့တဦးမတူအသိတစ်မျိုးစီပေါ်တတ်ကြပေကုန်၏အဲ့ဒီအသိကိုမပြောက်ဘူးဘောဘောလက်တရားအထုတ်တာဒါနဲ့ဒီလိုမေးကြည့်နေပြီးဆိုတော့ရှင်ဓမ္မတတဆရာတော်ဘုရားကြီးမိန့်လို့ပဲတရားအထုတ်တာ၃မျိုးပဲရှိတယ်ဘယ်နှမျိုးရှိတယ်တရားအလို့အထုတ်တော့နာသီဝနှုတ်ခမ်းရပဲဖြစ်ဖြစ်ဝမ်းပိုက်ပဲဖြစ်ဖြစ်ညင်မပဲဖြစ်ဖြစ်ငယ်ဒိတ်ပဲဖြစ်ဖြစ်ဆရာသမားများကကမ္မထာအာယုံဆိုပြီးတော့နေရာလေးပေးထားတယ်အဒီသဘောတရားပဲဆိုပြီးတော့အရှုကအာယုံလေးပေးထားတယ်အဲ့ဒီအာယုံကိုလိုက်ပြီးတော့ရှုနေတဲ့သူရဲ့စောက်ရှုတဲ့သူရဲ့၂မျိုးရှိတယ်ไล่ชุดาเยไล่ชีดาเยสร้างชีดาเยเป็นမျိုးရှိတယ်ไล่ชีရမှာလားစောင့်ကြည့်ရမှာလားဟမ်အခုဒီไล่ชีနေတဲ့လူတွေရှိတယ်เนาะไล่ชีရင်ဘာဖြစ်လာလဲမရရအောင်ဆိုဒီရှင်ဘက်ကြီးကတင်းပြီးဒလိုကြီးဖြစ်တာဟာနှစ်ခုကျော်ကတင်းဒလိုတွေဖြစ်လာတာကိုကိုကိုပြန်တည်ထားကြည့်ငါကไล่ชีနေတာလားစောင့်ကြည့်နေတာလားလို့ဘာလို့လဲတည်ထားသဘောပေါက်လားနာသီဝနှုတ်ခမ်းများမူလကမ္မထဝမ်းပိုက်ပိန်နာဖောင်းတာမူလကမ္မထယင်ပတ်တိုးတာလှုပ်တာခုံတာမူလကမ္မထခြေများကလည်းဆံများတောင်တကူကောင်းလုံးဖောက်ပြန်ကြောင်းလဲနေတာမူလကမ္မထကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးများကမူလကမ္မထပေးကြသည်အဲ့ဒီမူလကမ္မထကြီးကိုလိုက်ကြည့်ရမလားစောင့်ကြည့်ရမလားဟိုသူတော်ကောင်းတို့လိုက်ကြည့်တာကတဏှာလိုက်ကြည့်နေပါလေဒီအာယုန်လေးကိုမမြင်မြင်အောင်လိုက်ကြည့်နေပြီးတော့အာယုန်ကိုမပြောက်အောင်လုပ်နေဘယ်သူလဲတဏှာလဲနော်ဘောပေါက်လားအမှန်ကတရားထိုင်နေတော့လာပြောပြမှာပါလားကဒီလိုဆက်တရားထိုင်နေတော့ကိုယ့်ကိုလည်းပြန်ကြည့်ပြင်မောကလည်းလာပြောပြနေမယ်လိုက်ကြည့်နေရင်အာယုံကမပြောက်အောင်လိုက်ကြည့်နေပါလေတဏှာတကယ်တမ်းကျတော့လိုက်ကြည့်ရမှလားစောင့်ကြည့်ရမှလားဘာလို့ရမှလဲအဲ့ဒီစောင့်ကြည့်နေတာကိုတတိလို့ခေါ်သည်
နာဒီဝမှာလည်းတို့ကျင်တို့မီဝမ်းဘက်ကလည်းပိန်ရင်ပိန်ရင်ဖောင်းရင်ဖောင်းမီရင်ဘက်ကလည်းခုံရင်ခုံမီလှုပ်ချင်လှုပ်မီဖြေရကနေဆံပြန်းတိုင်အောင်တကူကောင်းလုံးဖောက်ပြန်ပြောင်းလဲနာရီဒီအာယုံလေးရှိနေကြလေကုန်၏ဘယ်အာယုံမဲဖြစ်ဖြစ်ဖြစ်ပြီးပြည့်ပေါ်ပြီးပြောက်ဖြေရှားပြီးရင်ချုံအဲ့ဒီအာယုံလေးကိုကိုယ်ကလိုက်ရင်သူပြက်တာကိုယ်ကလိုက်ပြလို့ရတာမှမဟုတ်တာသူဖြစ်တဲ့ကိုယ်ကလိုက်ရှိလို့ရတာမှမဟုတ်တာလိုက်ကြည့်ရမလားစောင့်ကြည့်ရမလားလိုက်ကြည့်တာကလောဘတဏ္ဏလောဘတဏ္ဏနဲ့ကာယကံဝစီကံမနောကံနဲ့ပြုပြောကြံနေလို့ကတော့သံသရာလဲသည်စောင့်ကြည့်တာကတတိပတိကိုအာလောဘလို့ပြောခြင်းပြောလိုက်လောဘမှမရှိတာကိုဟုတ်လားတတိကလောဘမရှိတတိကဒေါသမရှိတတိကမောဟမရှိလောဘဒေါသမောဟတွေဝေးကွာနေသည်တတိလေးနဲ့ဘာလို့ကမလဲစောင့်ကြည့်စောင့်ကြည့်တာကတတိစောင့်ကြည့်တာကဘာလဲအဲ့ဒီတရားအထုတ်ရင်လိုက်ကြည့်ရမလားစောင့်ကြည့်ရမလားအဲ့ဒီစီးပွားချရင်လိုက်ရှာရမလားစောင့်ရှာရမလားဒီကြည့်ကိုရှင်နေမေးကြည့်လေဟုတ်လားစီးပွားချတာကိုလူတွေကလောဘပါမရမယ်ထင်နေကြတာစောင့်ကြည့်တာကတတိလိုက်ကြည့်တာကတဏနောက်တစ်မျိုးပြောလိုက်ပါမည်စောင့်ကြည့်လိုက်ကြည့်လိုက်ကြည့်စောင့်ကြည့်လိုက်ကြည့်ရင်မောတတ်ပါသည်လိုက်ကြည့်ရင်ပင်ပန်းတတ်ပါသည်လိုက်ကြည့်ရင်ကြာရခတ်နေတတ်ပါသည်လိုက်ကြည့်ရင်မကျေနပ်တာတွေပေါ်တတ်ပါသည်အေးအေးသေးသေးပဲအာယုံတွေပဲပေါ်ပေါ်ဖြစ်ချင်းချင်းပြက်ချင်းပြက်ပေါ်ချင်းပေါ်ပြောက်ချင်းပြောက်စောင့်ကြည့်နေရင်စိတ်အေးသည်လိုက်ကြည့်တာရဲ့စောင့်ကြည့်တာရဲ့နောက်တစ်မျိုးကဖြစ်တာလေးသိယုံစောင့်ကြည့်ရလည်းမလို့တော့ဘူးသူဖြစ်သည်ဟုတ်လားလိုက်ကြည့်တာရဲ့စောင့်ကြည့်တာရဲ့ဖြစ်တိုင်းသိတာရဲ့ဘယ်နှမျိုးဒီလူတွေကလိုက်ကြည့်နေတာလားစောင့်ကြည့်နေတာလားဖြစ်တိုင်းသိနေတာလားဘာမလုံးနဲ့ဖြစ်တိုင်းသိတယ်ဆိုတာတွေ့တာမဟုတ်ဘူးဖြစ်တိုင်းသိတာကညာဖြစ်တိုင်းသိတာကဘာပေါ့တယ်နော်ဒါကိုတရားအထုတ်ကကိုညာထဲမှာပြန်ပေါ်တယ်ကိုတရားအထုတ်ကကိုအသိထဲမှာပြန်ပေါ်တယ်တရားအထုတ်ရင်လိုက်မှတ်လိုက်ရှုလိုက်ကြည့်နေတာလားစောင့်မှန်စောင့်ရှုစောင့်ကြည့်နေတာလားဖြစ်တိုင်းလေးသိနေတာလားပြန်ကြည့်ဖြစ်တိုင်းသိရင်ညာအဲ့ဒီညာဖြစ်တဲ့အခိုက်မှာတတိလေးပါနေသည်သောဘလည်းမပန်အာလောဘတံဒေါသလည်းမပန်အာဒေါသတံမောဟလည်းမပန်အာမောဟတံဒီအဲ့ဒီတတိတွေထဲမှာရှိနေသည်ဘလို့အရာပါရှိလိုက်မလဲတွက်ကြည့်ဘာလို့မှဖြစ်တိုင်းသိဟုတ်လားဖြစ်တိုင်းသိတာဒီအာယုံကိုသိမှလားသဘောကိုသိမှလားသဘောကိုလည်းသိတတ်တတ်ပါသည်ပညာဉာဏ်အာယုံကိုလည်းသိတတ်တတ်ပါသည်စိတ်ပညာဘောပေါက်သွားလားခုပြောတာအဲ့မိတရားအထုတ်ရင်ကိုရှုရမယ်ဟာဒါပဲဆိုပြီးအတင်းလိုက်ရမလားအဲ့ဒီမလိုက်နေတဲ့ပထမဘာလို့လဲစောင့်ကြည့်အဲ့မဲ့စောင့်ကြည့်ပြီးမဲ့ပြင်းနေကြဆိုတဲ့အချိန်ကဟာဟာသွားတယ်လို့သူကလိုက်လိုက်ပါသွားတယ်အဲ့ဒါလေးကိုအော်ငါမားနေပါပေါ့လားဘယ်ဟုတ်လဲငါသတိထုတ်နေပါပေါ့လားဆိုဘာပဲလုပ်ရမလဲစောင့်ပဲကြည့်သိတယ်နော်စောင့်ကြည့်တယ်ဆိုတာစောင့်ကြည့်တာသတိကိုအဲ့ဒီစောင့်ကြည့်တဲ့အခိုက်မှာတဲ့ဘသူကလာကလေးဖြစ်တိုင်းသိတဲ့ဉာဏ်လေးကပေါ်တတ်ပြီးဘာတွေဖြစ်တိုင်းသိမယ်မင်းရှာမနေနဲ့တော့လိုက်ရှာမနေနဲ့တော့ရှာသမျှဘာဖြစ်လဲကြောက်တယ်။ရှာသမျှကြောက်တာကဘသူလဲအာယုံရှာသမျှကြောက်တာကစီးပွားဥစ္စာရှာသမျှကြောက်တာကလှုပ်တာတိုးတာပူတာအေးတာတောက်တာတင်းတာဆိုတဲ့အာယုံတွေမင်းအာယုံဖြစ်ဖြစ်ကတရားစောင့်ဝင်တော့ကလည်းတရားမမှတ်ခဲ့ဘူးလားမှတ်ခဲ့လားမရှုခဲ့ဘူးလားရှုခဲ့လားအဲ့ဒီအာယုံရှိသေးလားတကယ်အာယုံစစ်ကပြောက်သွားပြီကိုကကအဲ့ဒီအာယုံကိုတရားရှင်ပြီးတော့စွဲထားမှသာမတတ်နိုင်လားရှားလဲရှားပါကြောက်လဲမပြောက်သေးနဲ့ဆိုတာကအာယုံကိုပြောတာလားအသိကိုပြောတာလားဘာအသိလဲလို့မေးရင်ရှားခြင်းတော့ရှားအာယုံတွေကပြောက်တာပါပဲကွာရှားတော့ရှားတယ်မှာအာယုံတွေကပြောက်တာပါပဲကွယ်ဘသူကသိတယ်အသိဉာဏ်ကသိတယ်အဲ့ဒီအပီမျိုးကြတော့အပြောက်မခံနဲ့တော့ဘောပေါက်လားအဲ့ဒီအပီမျိုးရှိရင်တကယ်တရားအလို့အထုတ်တာကအဲ့ဒီအပီတစ်မျိုးလေးရအောင်လုပ်တာအဲ့ဒီအပီဉဏ်လေးရသွားပြီဆိုရင်လောဘတွေမလျော့ဘူးလားဒေါသတွေမလျော့ဘူးလားမောဟတွေမလျော့ဘူးလားအဲ့ဒီအလောဘအဒေါသအမောဟနဲ့လေကာယကံပြုလို့ရသည်ဝစီကံပြောလို့ရသည်မနောကံကြံလို့ရသည်လောဘဒေါသမောဟတဏ္ဏနဲ့ရှားလေရှားတယ်ပြောက်လေပြောက်လေဇာတိသရမရဏမရဏဆိုတာပြောက်တာဟုတ်လားရှားသမျှအာယုံလောဘဒေါသမောဟနဲ့ရှားသမျှအာယုံထုံသမျှအာယုံဘာလို့မှလဲပြောက်မှာရှားသမျှတဏှာကိဋ္တိတာနဲ့ရှားပြောက်မှာကဘယ်လိုလဲဒုက္ခသစ္စာ
ဒုက္ခသစ္စာဆိုတာတခြားမထင်နဲ့ကောင်းလည်းပဲပါဖြစ်မှလည်းကြောက်မှာပဲမကောင်းလည်းပဲကြောက်မှာပဲကောင်းတဲ့အာယုံလည်းကြောက်မှာပဲမကောင်းတဲ့အာယုံလည်းကြောက်မှာပဲရှားလဲရှားကြောက်လဲမကြောက်သေးနဲ့ဆိုတာကဘာမပြောက်ရမှလဲအတိမပြောက်ရမယ်အာယုံမှန်သမျှကတော့ပါဖြစ်မှလည်းဘာလို့ကြောက်တာလဲဒုက္ခသစ္စာမို့လို့ဘယ်ဒုက္ခသစ္စာလဲဆိုတော့နောင်ဒုက္ခသစ္စာလားအခုရထားတဲ့ဒုက္ခသစ္စာလားရုပ်ကိုကြည့်ပြန်တော့လည်းပဲပြောက်၍နေကြလေကုန်၏နာမ်ကိုကြည့်ပြန်တော့လည်းပြောက်၍နေကြလေကုန်၏မျက်စိနှာနှာခေါင်းလျာကိုယ်စိတ်ကြည့်ပြန်တော့လည်းပြောက်၍နေကြလေကုန်၏ဝိညာဉ်နဲ့ရုပ်သလနာဖတ်သဝေဒနာကြည့်ပြန်တော့လည်းပြောက်၍နေကြလေကုန်၏ကိုကြည့်လို့ပြောက်တာလားသူဟာသူပြောက်နေတာလားဘာလို့သူဟာသူပြောက်တာတုံးဆိုတော့သူတို့ကဒုက္ခသစ္စာဒုက္ခသစ္စာမလို့ပြောက်နေတာအာယုမန္တမဒုက္ခသစ္စာမလို့ပါလေပြောက်ကိုနေတာဘောပေါလာအဲ့ဒါပရိသတ်သဘောပတ်တော့ကိုလိုဒီလိုတော့မဟုတ်တတ်ဘူးအခုဆိုနားလေရောပေါ့ဟုတ်လားပရိသတ်သဘောပတ်ဆိုတာဒီစဝိုင်းကြီးသိဖို့လားကိုယ်စိတ်ထဲမှာဖြစ်တာသိဖို့လားကိုယ်စိတ်ထဲမှာအာယုံကိုတရားထင်ပြီးလိုက်ရှာရင်တဏှာကိုယ်စိတ်ထဲမှာအာယုံကိုတရားထင်ပြီးလိုက်ရှာရင်လိုက်ရှာရှာလိုက်ကြည့်ကြည့်လိုက်မှတ်မှတ်လိုက်ရှုရှုပါလေတဏှာတဏ္ဍာကလိုက်ချတယ်လိုက်ကြည့်တယ်လိုက်ကြည့်တယ်ဆိုတာတဏ္ဍာကသူတယောက်ထဲလာစွဲတာလေးပါပါသေးတာလားဓမ္မတရားဓမ္မတရားဆိုပြီးစွဲတာကိုအဲ့လိုစွဲတော့မနှောကန်နေနဲ့မပြုတ်နေဘူးလားပြုတ်နေလားဘလောက်ပဲပြုတ်ပြုတ်အကုန်လုံးဘာပဲဖြစ်မှလဲဇာတိသရမရဏပျောက်ပဲနေမှာပဲကြိုက်တဲ့အာယုံလည်းပျောက်ပါသည်မကြိုက်တဲ့အာယုံလည်းပျောက်ပါသည်တရားထင်တဲ့အာယုံလည်းပျောက်ပါသည်တရားမထင်တဲ့အာယုံလည်းပျောက်ပါသည်လောကလုံးမှာရှိသမျှလောကဆိုတာကမလုံနေလို့ပျောက်ပျောက်နေလို့မပျောက်တဲ့လောကရှားကြီးမပျောက်တဲ့စိဝဥစ္စာရှားကြီးသောသောကပြောတော့တစ်ထည်တန်လေးလက်မှတ်ထိုးဆိုတော့တစ်ထောင်တန်ထိုးတော့မပျောက်ဘူးလားပျောက်မှာလားဟုတ်ကဲ့လားတစ်ထည်တန်လေးလက်မှတ်ထိုးတော့ပျောက်မှာပြီတဲ့ငါတန်မဲ့ဖြစ်ဖြစ်တစ်ထည်တန်မဲ့ဖြစ်ဖြစ်တရားတန်မဲ့ဖြစ်ဖြစ်တစ်ထောင်တန်မဲ့ဖြစ်ဖြစ်ဘေးဟာဖြစ်ဖြစ်ဘာလို့မှလဲပဋ္ဌာန်မှုလို့ပျောက်တာလားဉာဏ်နဲ့ဖြစ်သေးကရောဒါနဲ့ကျန်တဲ့ပစ္စည်းကြောက်မယ်ဆိုတော့ကိုရှာသမျှစီးပွားဥစ္စာကရောစောစောကြောက်တာရဲ့နောက်ကျမှကြောက်တာရဲ့ဘယ်ဟာကောင်းလဲစောစောကြောက်တာပဲကောင်းတယ်လေအဲ့လိုဆိုရှားမနေနဲ့တော့ဒီစားစဉ်းစားတော့ဟုတ်လားရှားလဲရှားကြောက်လဲမကြောက်စီနေဆိုတာဘယ်အာယုံဖြစ်ဖြစ်မပြောင်းအောင်လုပ်လို့မပြောင်းအောင်လုပ်လို့မရတာကဒုက္ခသစ္စာအနိစ္စဒုက္ခအနတ္တဟုတ်လားမပြောင်းအောင်လုပ်လို့မရတာကဒုက္ခသစ္စာအနိစ္စဒုက္ခအနတ္တဘယ်အာယုံမြတ်ကိုကမပြောင်းအောင်လုပ်လို့ရမှာလဲပြောရင်တော့မရဘူးဒါပေမဲ့ဒီအာယုံတွေပဲတရားထင်ပြီးလုပ်နေကြတာကတပုံကြီးလိုက်ကြည့်စောင့်ကြည့်ဖြစ်တိုင်းသိဟောဘူးပါဘူးလိုက်ကြည့်တာကတဏ္ဍစောင့်ကြည့်တာကသတိဖြစ်တိုင်းသိတာကဉာဏ်ဖြစ်တိုင်းသိတဲ့ဉာဏ်လေးပေါ်လာတော့ဘယ်အာယုံဖြစ်ဖြစ်ပျောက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 ်နေပြီးမပျောက်တာကအဲ့ဒီဖြစ်တိုင်းသိတဲ့ဉာဏ်သာလို့ပြောလို့ဘယ်အာယုံပဲဖြစ်ဖြစ်ဖြစ်ပြီးပြပေါ်ပြီးပြောင်းထင်ရှားပြီးချုပ်နေတာကဒုက္ခသစ္စာလောဘဒေါသမောဟတွေနဲ့အတင်းလိုချင်ပြီးရှာခဲ့ဖွေခဲ့ကြံခဲ့တဲ့အခါမှာလောဘကသမုဒိယသစ္စာဟုတ်လားလောဘသမုဒိယသစ္စာနဲ့ရှာစိဝဥစ္စာရှာရအကုန်ကြောက်လောဘနဲ့တရားရှာအာယုံမှန်သမျှကိုအတင်းလိုက်အာယုံတိုင်းကကြောက်ရှာတဲ့လောဘသစ္စာကသမုဒိယသစ္စာလောဘကကြောက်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 သွားနေတဲ့သီဝဥစ္စာသာသမိညီကိုမောင်နှမဆွေမျိုးသားချင်းအာယုံအစုံကပါလေဒုက္ခသစ္စာဟုတ်လားဒါနဲ့ရှားလဲရှားကြောက်လဲမကြောက်သေးနဲ့ဆိုတာကရှားတာကဘယ်သူနဲ့ရှားမှာလဲအာလောဘအာဒေါသအာမောဟအတိအတိနဲ့ရှားပါအတိနဲ့ရှားပါသတိဝိရိယဉာဏ်နဲ့ရှားပါသတိဝိရိယနဲ့ဉာဏ်နဲ့ရှားလို့ရှိရင်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မနာတမအာဇီဝတမဝါယမတမတတိတမသမာတိမဲ့ခင်7ပါးနဲ့ရှာဘာနဲ့ရှာမှာလဲမဲ့ခင်7ပါးနဲ့ရှာတဲ့သီးပွားဥစ္စာရှာရင်လောဘဒေါသမောဟနဲ့ရှာကြတယ်ဒီတရားရှာရင်မဲ့ခင်7ပါးနဲ့ရှာကြတယ်ဒီဘောပေါလာခုပြောတာသီးပွားဥစ္စာရှာရင်လောဘဒေါသမောဟနဲ့ရှာတယ်ဒီတရားရှာရင်မဲ့ခင်7ပါးနဲ့ရှာရတယ်ဒီအလောဘအဒေါသအမောဟနဲ့ပေါ့ကျုပ်ကပြောတဲ့အရှင်ဗျာတဲ့တပည့်တော်တို့သီးပွားတော်ရှာပါတယ်ရှာခြင်းလို့ရှာတာမဟုတ်ပါဘူးလူခြင်းလို့ပါတယ်လူခြင်းလို့ဆိုတာမရှာဘဲနဲ့ရှိတာလူတွေရတာပါပဲလူခြင်းလို့ပဲရှာရှာမလူခြင်းလို့ပဲရှာရှာသီးပွားဥစ္စာရအောင်ရှာနေသမျှဘာတွေပါနေတာလဲ
လောဘဒေါသမောဟပါနေတယ်အဲ့ဒါဒီတဲ့အဲ့ဒီကံဖြစ်ကြောင်းသံတရာလေဖို့ကံဖြစ်ကြောင်းလေဒီအဲ့ဒီကံလေးဖြစ်ကြောင်းတဏသမှုရိယသစ္စာအဲ့ဒီသမှုရိယသစ္စာကလိုက်ရှာလိုက်ကြိုက်နေတဲ့အာယုံမှန်သမျှကဘာလဲဒုက္ခသစ္စာအော်အာယုံမှန်သမျှကစိဘဥစ္စာမှန်သမျှကကျုံဆုံနေတာမှန်သမျှကကြောက်မှာပဲပြက်မှာပဲလို့သိတဲ့အာလောဘအာဒေါသအာမောဟသမာဓိဋ္ဌိသမာသင်္ကပ္ပမဲ့ကြီးဖြစ်ပါဥစ္စုကမေဃသစ္စာဟုတ်လားဒါမြင်ရှားလဲရှားပြောက်လဲမပြောက်သေးနဲ့ဆိုတော့မေဃသစ္စာနဲ့ရှားတဲ့မေဃသစ္စာနဲ့ရှားရင်ဘုသူတွေ့မှလဲနိဗ္ဗာန်တွေ့မှာနိဗ္ဗာန်ဆိုတာပျောက်ရိုးထုံးတာသဘောပေါက်လားသောတာပန်ပုဂ္ဂိုလ်ကိုဘယ်လိုလို့ခေါ်တယ်လဲသောတာပတိမြတ်ကိုဘာလို့ခေါ်လဲဆိုရင်သံပတ္တနိယတာမြဲရောက်သွားပြီတဲ့အမြဲဖြစ်သွားပြီတဲ့မပြောက်တော့တာလေသောတာပန်နေမပြောက်တော့တာဘာမပြောက်တာလဲနိဗ္ဗာန်မပြောက်တော့သောတာပန်နေဘာမပြောက်တော့ဘူးလဲနိဗ္ဗာန်မပြောက်တော့ဘူးမဂ်ကြီး၈ပါးလဲမပြောက်တော့ဘူးတဲ့ရှားလဲရှားပြောက်လဲမပြောက်ပြည်နေတယ်တဲ့ရှားလဲရှားပြောက်နေတာကပြောက်နေတာကဒုက္ခသစ္စာရှားနေတာကသမုဒယသစ္စာရှားလဲရှားပြောက်လဲမပြောက်နေတယ်ဆိုတာကရှားလဲရှားမပြောက်အောင်ရှားတာကမပြောက်တာရှားတာကဘာလဲမက္ခသစ္စာမပြောက်တာကဘာလဲနိဗ္ဗာန်ဤရောဓသစ္စာလေတရားဆိုတာစက်ဝိုင်းကြီးဆိုတာဒီကြည့်ပြီးတော့နားလေတာမလဲတာနဲ့အရေးမကြည့်ဘူးနော်ကိုယ်စိတ်ထဲမှာကိုယ်ပြန်ကြည့်နော်ဟုတ်လားအာယုံလေးမပေါ်ဘူးလားပေါ်လားအာယုံမျိုးစုံမပေါ်ဘူးလားပေါ်လားပေါ်သမျှအာယုံဘာဖြစ်မှာလဲအဲ့ဒီပြောက်တာဘာလဲဒုက္ခသစ္စာဘာလို့ဒုက္ခသစ္စာလို့ပြောတာလဲဆိုတော့လောဘကဒါကိုပဲတရားရှင်ဒါကိုပဲအောင်းတင်ပြီးတော့လောဘလိုက်ရှာခံရတာကိုအဲ့ဒီဒုက္ခသစ္စာကိုလောဘကလိုက်ရှာခံရတယ်ဒါပေမဲ့လောဘကလောဘကဒုက္ခသစ္စာရဲ့လို့သိသလားမသိဘူးကောင်းတယ်ထင်ပြီးတော့လိုက်ရှာတာဒါမရှိမဖြစ်ဘူးဒါမှတရားဟဲ့ဒါမရှိမဖြစ်ဘူးဒါမှအတုံးတည်တာဟဲ့ဒါမရှိမဖြစ်ဘူးဒါတော့လူတယ်ဆိုပြီးတော့လိုက်ရှာနေသမျှအာယုံမှန်သမျှပစ္စည်းဝတ္ထုမှန်သမျှကဒုက္ခသစ္စာလိုက်ရှာနေတာကသမုဒိယသစ္စာတဲ့သိလို့ရှာတာလားမသိလို့ရှာတာလားမသိတာကဘယ်လိုလဲအဝိဇ္ဇာတဲ့မသိလို့အဝိဇ္ဇာရှာတာကတဏ္ဏမိမိတို့ကသိရနဲ့ရှာတာလားမသိရနဲ့ရှာတာလားမသိရနဲ့ရှာတယ်ဆိုတာကအဝိဇ္ဇာနဲ့တဏ္ဏနဲ့ပေါင်းပြီးတော့မနေ့ကဝင်ရိုးပါပဲဟုတ်လားအဲ့ဒီမသိလို့ရှာတာကအခုပဲရှာမှလားမသိမချင်းရှာမှလားအေးဟုတ်တယ်ပြန်နော်အဲ့ဒါဆိုရင်သိချင်စဉ်းစားပါမသိလဲရှာရမှလားသိပြီးတော့မှရှာရမှလားဘာသိရမှလဲပဲစည်းဝါးဖြစ်ဖြစ်ထားကြရမှာခုဖို့ရှာတာလားနောက်လူဖို့ရှာတာလားဟမ်အခုစည်းဝါးရှာတဲ့လူတွေမရှိဘူးလားခုဖို့ရှာတာလားနောက်လူဖို့ရှာတာလားသိလားနောက်လူဆိုတာပြီးတာသိရတော့ပြီမဟုတ်ဒါတွေကဘုန်းကြီးတဲ့သူကပိုသိတယ်ဟုတ်လားအဲ့တော့မသိဘဲနဲ့မရှာပါနဲ့ဘာရှာမှလဲသိပြီးတော့ရှာတဲ့သိပြီးရှာတာဒီအာယုံရှာမှလားအသိတွေထက်ရှာမှလားအာယုံရှာမှလားတရားသဘောတွေရှာမှလားအခုဒီမှာခုနှစ်ရက်တရားစခန်းလာဝင်နေဆိုတာဘာရှာတာလဲအရှင်ဘုရားတပည့်တော်တို့မသိဘဲနဲ့ရှာခဲ့တဲ့စိဝါဥစ္စာတွေဟာတကယ်တမ်းကျတော့စွန့်ငယ်ထားခဲ့ရမှာပါကိုစွန့်ရင်စွန့်မစွန့်ရင်သူစွန့်မှာကိုပြောက်ချင်းပြောက်မပြောက်ချင်းသူပြောက်ပါလို့အဲ့ဒီအသိတရားလိုမျိုးလေးဝင်လို့ရှိရင်တရားအလုံးအထုတ်တဲ့အခါမှာအာယုန်တွေကိုအတင်းမဲပြီးတော့လိုက်မကြည့်တော့ဘူးဟုတ်လားအာယုံတွေကိုတရားအထင်ပြီးတော့အတင်းလိုက်မကြည့်တော့ဘူးဘယ်အာယုံကိုပဲဖြစ်ဖြစ်ဘယ်အာယုံနဲ့ပဲဆုံဆုံဩအာယုံနိုင်ဟာပြောက်နေတာပါလားပြက်နေတာပါလားချုပ်နေတာပါလားဆိုတဲ့အဲ့ဒီအသိလေးကိုသာမပြောက်မပြက်အောင်မိမိတို့ဉာဏ်နဲ့ကြည့်အဲ့ဒီဉာဏ်အသိလေးကိုမပြောက်မပြက်အောင်သတိလေးနဲ့စောင့်ရှောက်အဲ့ဒါကိုတရားအထုတ်တယ်လို့ခေါ်ပါတယ်တဲ့ဒါကြောင့်မို့ရှာလဲရှာပြောက်လဲမပြောက်စီနေတဲ့ကြည့်ကြည့်တဲ့ချမ်းသာကိုတက်တက်ကြည့်တာဒီတရားအနေနဲ့ကြည့်ကြည့်တဲ့ချမ်းသာခြင်းပုထုဇဉ်ဆိုရင်သောတာပန်ဖြစ်အောင်တက်ကြည့်လိုက်သောတာပန်နေဆိုဘလို့နှလုံးသွင်းဘလို့နေရတာသောတာပန်ဖြစ်တာပြီးပြီဆိုရင်လည်းကြည့်ကြည့်တဲ့ချမ်းသာအောင်လို့ပါလေတက်တက်ကြည့်လိုက်ဩသက္ကတာကံနေဆိုဘလို့နေရတာဘလို့ထိုင်ရတာဘလို့စိတ်ထားဘလို့အသိဉာဏ်ပေါ့သက္ကတာကံဖြစ်ပြီးရင်လည်းအနာဂံကိုတက်တက်ကြည့်လိုက်တဲ့အနာဂံဖြစ်ပြီးရင်လည်းယဟန္တာကိုတက်တက်ကြည့်လိုက်အဲ့လိုသင့်တဆင့်တက်တက်ကြည့်ရင်ယဟန္တာမဖြစ်နိုင်ဘူးလားဖြစ်နိုင်တာဘောဘောမတွက်နဲ့အခုမိမိတို့ကတရားတက်ကြည့်ရမလားစီးပွားတက်ကြည့်ရမလားစီးပွားကြည့်ကြည့်တဲ့ချမ်းသာကျင်တာလားတရားကြည့်ကြည့်တဲ့ချမ်းသာကျင်တာလားပြောတာပဲဒီလောက်ခေါ်ပြီလို့မှပုံမပြောင်းရင်တော့ပုံဆိုတော့လူပုံကတော့မပြောင်းဘူးနော်ဘာပုံပြောင်းရမှာလဲအနည်းဆုံးဦးဇင်းတို့တနာကြီးအမောခံပြီးတော့ခေါ်ပြီတဲ့အတွက်အော်အေးဟုတ်တာပေါ့လို့ဖြစ်ရင်ဟောရကြွတ်တတ်ပါပြီ
ဖြစ်လာဘယ်လိုဖြစ်တယ်ဘယ်ဟောမသူပြောပြောလိုက်လိုက်ပြောတာကြီးပါဘုရားတော်တော်ဒီယောဂီတွေကနီးရင်တော့ဒါနဲ့ကိုခေါ်လိုက်ချင်တယ်ဟုတ်တယ်ဩအေးဟုတ်တာပေါ့လို့သဘောပေါက်ရင်အဲ့ဒီအတိလေးရရင်အဲ့ဒီအတိကိုရှာလဲရှာပြောက်လဲမပြောက်သေးနဲ့တဲ့မဲ့ညာနဲ့ရှာလဲရှာမဂ္ဂသစ္စာနဲ့ရှာလဲရှာနိဗ္ဗာန်ဆိုတာကြောက်ရိုးထုံးစံမရှိတော့ပါဘူးတဲ့ပင်ရိုးထုံးစံလည်းမရှိတော့ပါဘူးချုပ်ရိုးထုံးစံလည်းမရှိတော့ပါဘူးအဲ့ဒါကြောင့်မို့နိဗ္ဗာန်ကိုအမတလို့ခေါ်ပါတယ်ဒါကြောင့်မို့တတိညာနဲ့ရှာပါတောက်ကြည့်ရင်နဲ့ရှာပါဖြစ်တိုင်းသိရင်နဲ့ရှာပါအဲ့ဒီတတိညာနဲ့ရှာနိုင်သဖြင့်စီးပွားဥစ္စာတွေကကုသိုလ်ကံပြီးပါလိမ့်မယ်တတိညာကပဲပြီးပါလိမ့်မယ်ပြည့်စုံအောင်ကြီးကြီးကျယ်အောင်ဒီဘဝကြည့်ကြည့်တဲ့အပြင်ကိုပဲတရားလေးပဲမှာဖြစ်လာမှာလေကြည့်ကြည့်တဲ့ချမ်းသာလာပါလိမ့်မယ်သင့်တဲ့သင့်မြင့်တဲ့ရင်မြင့်တဲ့မြင့်ပြီးတော့ယဟန္တာဖြစ်ပြီးနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းအာမင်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 အားလုံးပဲအမြဲပြေးဝေလိုက်ကြပါကုန်သို့